နေ့တိုင်းအချိန်တိုင်းစက္ကန့်တိုင်းကိုလွမ်းနေတော့ကိုကိုရဲ့ဟုတ်လားအဲ့ဒါချေရမှာလွမ်းဖို့လေးပေါ့တို့ကကိုကိုချစ်တယ်ဟာနေပေါ့မင်းတို့တွေတငယ်ချင်းနေဟုတ်လားဟုတ်တယ်ကိုတစ်ထူရှင်ဖမ်းလိုက်တဲ့ငရဲနှစ်ကောင်ကချယ်ရီနဲ့ဖြူးဆိုတဲ့ငယ်တငယ်ချင်းနှစ်ယောက်လေးရှင်ဟာတော်တော်မျက်နှာများပါလားရှင့်ကိုအထင်ကြီးခဲ့သမျှအလက်ကားပဲဟုတ်ပါရဲ့ကျမကတော့ရှင့်ကိုယောက်ျားပီသားတဲ့စိတ်ဓာတ်ရှိတယ်ဆိုပြီးအထင်ကြီးနေတာလက်ဆက်တတ်တော့ရှင့်ရဲ့စားနေကြကြောင်ပါကြီးပေါ့လေဟာလေအေးအေးအရင်တိုင်းမနော်ဖြိုးငင်းနေလင်းကအတိုင်းမဘာမှလည်းမပြောင်းလဲဘူးပြောင်းလိုက်တော့ဒီမရေဟင်ဘာပြောင်းလဲရလဲအရင်တော့ဒီမကြီးမာရောဒီတိုက်ပိုင်ရှင်မောင်တစ်ထူမာရောမိစုံဖဆူရှိကြတယ်လေအခုဒီမကြီးမာမိပါတယ်မရှိကြသလိုမောင်တစ်ထူမာလည်းမိပါတယ်မရှိကြတော့ဘူးကွဒါဖြင့်ဒီတိုက်ကြီးမာကိုတစ်ထူတယောက်တော့ဟုတ်လားဒါဘောဒီမရေသူတယောက်တည်းအထီးကျန်နေတာပေါ့ဟဲ့ဒီမကြီးတိုက်ကြီးမသွားဘူးလေလူကြီးကမှနောက်ခွေးမှာမိပါတယ်ဦးလေးတိုက်ထဲဝင်မှမို့လေမိရတယ်သွားစားမှဒီမကြီးလာလာလာနောက်ခွေးသွားပါလားတာလေအမလေဟဲ့ဖြူလေဖြူလေရောက်လာပြီဟုတ်တယ်ခွေးရမယ်အမတော်လေးချစ်ချစ်ကြီးပါလာတယ်သွားအမဆက်လိုက်ဟောဒီကလေးမှလူကြီးကိုဘာလဲရှောက်ပြောမှမသိဘူးဟဲ့ဒါပဲ ਉਹ လေတိုက်တယ်ခဏဝင်ကြည့်မယ်နော်တိုက်တယ်အာအေးဟိုကြည့်နေမြန်မြန်သွားကြည့်ကိုတက်ကတူတိုက်တယ်မိကလေးကလည်းမကြိုက်ဘူးဟုတ်ကဲ့လားတော်ပြီလေကိုကိုကြည့်ကြည့်ကြည့်လိုက်တာနော်နှမ်းဒီမှာဘယ်သူမှဂီတမလီးတတ်ပါဘူးသူများပါလေဘူးကျော်တို့တော်လုံးတို့တူမာလေးဆိုတာရောက်လာပြီတဲ့ဘာဖြစ်လာ ကိုတက်ထူပြန်လာပြီ ဟဲ သူဖြို့မြင်သွားပြီလား မြင်လို့မမြင်လားမမြင်ဘူးလို့ထင်တာပဲတော့လေ ဟိုဖြို့ကခေတော်ငုံဒီနာသတိမထားလိုက်ဘူး ဟဲ တော်လို့တော်လို့လာပါပြီ။ဖြူ၊သွားသွားသွား၊နောက်ဖက်အင်ကိုသွား။ကိုတိဒီနေပြန်လာစောရယ်နော်။ဆောင်းရော့။ချင်းဒီဂီတာကခုနကဒီမှာဂီတာတီးနေတာ။ဒါလုံးတူမှာမလား။အာ၊သူ့ပြလိုက်။စိတ်မစိုးပါနဲ့ကိုတိရဲ့။နောက်ကမသိစရာပါဘူးဒေါ်လုံးဆုံးမထားပါမယ်ကျွန်တော်စိတ်ဆုံးလို့ပြောတာမဟုတ်ပါဘူးဒေါ်လုံးရဲ့ဂီတကျွန်တော်မှမတီးတတ်တာလက်ဆောင်ရလို့သာယူထားတာအဲ့တော့တီးတတ်တဲ့လူကိုပေးလိုက်တာကောင်းပါလေပြပေးလိုက်နော်ကိုတိတကယ်ပြောတာလားယင်
ตะเกียบอ่ะเดี๋ยวลงเยอะโอ้ได้แบบที่มาแล้วลำดีเลยนะบอกตู้เนี่ยมาตู้ลุลุลละละคันตาไปดีบาสิฮอดล่ะโอเคโหผิวเลยตีนตึกกูวินตามาบ่าโหตู้พยาธิไม่ตีกันอ่ะสนิทจะจะเต็มพี่ตัวล่ะอสูยอตีอตึกกูว่าตนาป่าล่ะฮอดล่ะโอเคเดี๋ยวลงเลิกใส่เสร็จแล้วก็เนาะ อย่าบาดเด็กกระดิ่งไปอะไรเล็กขามาเลยเขมียอ่ะสาวูกะอ๋อมอเดอร์ตัวเดียวเด็กกระดิ่งก็ดูได้ปอด่าเราไม่พูดเนี่ยจะน้องกูได้ลาไปแล้วตัวเชฟไปไหมเนาะโอ้เล็กสาวเล็กไม่ใช่แบบเขมียจะเราเยี่ยมมาทายลงมาเนาะโอเคโอเคอ่ะจะน้องกูได้ลาเก็บมาเขมียเอาเก็บไปจับไปเนาะ เดี๋ยวไปเนาะเก๋เมย์ล่ะเนี่ยเดี๋ยวไปเด็กกระดิ่งชีดูเล็กขนาดไหนก้องว่าเล่าหนุ่ยเล่าบ่อาสาวุ่นนั่นแหละจีเดียกว่าเมย์กูได้ตัวมาพี่มาบ่อาวุ่นเนาะอาวุ่นเนาะตัวจีเดียอาวุ่นเนาะตาเล่าไม่จางฮะเมย์อะกูมันนี่ปั่นชินดีกว่าเล่าหลังยี่ดีกว่าเราเมย์กูได้เล่าตาปูก้องหน้าบ่เล่าเลยบ่อาวุ่นฮะอาวุ่นเนาะอาเพลิดเพลินกันเลยเล่าหลังแค่จ่าเลยดูดิจะน้องจะด้วยจังมีอะไรปูสิจะน้องไปยังเปล่าไม่ยี่
เนาะจ้าเราชิดตัวเลยเสกก่อนบลูหลบอู้นี่มันหลบเลยบ่าอู้อู้ตั้งจังหวะกั้นจังหวะใครเนี่ยกั้นจังหวะเฮ้ยก่อนกั้นจังหวะเอามันหลบหลบนี่ตะละเอามันเนี่ยเฮ้ยก่อนกั้นจังหวะจ้าจ้าฮะขนาดนี้บอกจ้าตัวเก่งอย่างนี้ดิบ่าเก่งอย่างนี้ดิถ้าหลบเฉยกว่าหลบเฉยอ๋อถ้าเล่หลบหลบนี่ตาเบี้ยจ้ะอู้นอกกูแทบไม่อยากตัวเองเนี่ยอู้นอกแทบไม่มาอันนี้ติดถั่วละอันนี้ติดถั่วจ้ามาถั่วจ้างามาดีบุไม่กูเปียถั่วไหม
ไม่ใช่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 ไ
好呀，好大嘞！呀，没得嘛，没生意个来着。哈，俺把路线嘛嘞，公务员没有，我替来补开那里。没呀嘞，哥，没端没拦的，俺端没拦的，这拦的就差一个。哈，没办法了，咱那来就那说。哥，公务员彪的，你呢？家呢嘛？走路，那一些人嘛，走路靠了了。哟，俺呀没，taxi俺给到来着。哦，咦，呀嘞，呀嘞喏，俺来着就嘛不过。 哇，听个见啊！过七个里车呢，对哇，一斤的多，喏。那得对呀嘛不？哦。那就吃药。 七点钟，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 七点钟
เชื่อเลยว่ากูน้องจะว่าเชื่อได้ในสวิปัตหาแล้วกูน้องจะเห็นหน้าพี่ไม่ไอ้นายสวิปัตเปล่ากูน้องเปล่าอะไรได้จริงจังตุ้มยาวน้องที่มาทำพี่ไปปุ๊บไปทางนายก้าวซ้ายก้าวซ้ายสิสิฮัลโหลมันจริงอ๋อนายเสกก็ตัวรู้มั้ยตัวอะไรจ้าอะไรมั้งเลยจ้าอะไรอู้ฮะจ้าบ้างเลยที่มาโดดโดดโดดเลยเหรอฮะกูน้องลูเล่มลงเลยเนาะฮ่าฮ่าฮ่าแล้วก็จะว่ากูว่านายอยากก้าวเนาะนายอยากก้าวซ้าลูว่าตา ลูว่าดาลูว่าดาบ้าเชลยเปียวเปียวเปียวลูว่าดาบ้าเชลยมาเฮาเบากว่าอ๋อลูว่าดาเชยมาลีซ่าอีหนูนายกองนายปะทะเลยแล้วก้าไปพอลูว่าเชยลีซ่าเหรออ้าลงกองนายไปลูกเปียวมันละบ้าเชยเนี่ยกูเนาะ
Cherry tak kaya sih sura tila. Dia orang tu aku ni, pepe orang nak online muda, bapa mami mana ni gaya. Kau wajar orang Cherry, kau cuma sayap je tak. Sayap ni, ya, kau kau balu payam le, balu je le, payu je le, jauh. Emelie kau tu tu ye, main ni ada la. Cherry sekarang ni lucu, sekarang kau bawa bijui lagi, biya. Emel, luar ni asal dia bikoi, lain memang awam ni lah. Oh, aku malah ibu. Lain mah, aku awal ni. Dah, tau mai. Malah kau. Lain mai dong. Ye, marah ni, ni lalu, mah baca lah. Kau ini lor, sebab ni siapa? Jadi kalau memang ye lah, tak jilat mau memang ya, ugu ye. Cang lebi ni, bihu balu lain lah di dalam ni, deh memang nak kilo ni. Ayo, cherry apa sahaja. Cherry macam sahaja bau. Biro hu lay tuan itu tu, ni memang bihu banyak mampu. Ada di dalam. Hmm, semua balas cherry ye. Oh, kau nak letak bihun mana ni lay balak? Tapi memang nak letak dua jenis dia gua. Tilu lo yo, cai ni ni cai bego bawa dekai lagi bala, am kau lah. Cai kalau ngan ni, alam di maji we, biro pipi alam mati ni tu lo ngan ni, macam siang, ting ting muda papa maje lah. Biro ini ngan ni asal ayu le, kenapa tu pihau lepa lau betul aja lah, alu datar lo piya lo, ni cuma uga. Cai le belu song piya mana mati lo bau gue. Cari kau, nenek mukul naik. Mimi aku pun biasa, no. Kau nenek lelaki macam mana ni cina boh? Aiy, dah macam apa sih? Kau suka orang macam ni? Pia mau buat gue, no? Nah, kalau saya ini dah, ini dah lah. ไม่ซื้อไม่ได้ไปบาลายอยู่ไม่เลยอะไรรู้ไม่รู้วะด้วยกูไม่เลยกูกันรู้บาลาเดี๋ยวเราเลี้ยงมาซาดาจ้าลูกตอนนั้นซาลูกเลยมันเลี้ยงสุบินได้เลยนะเดี๋ยวเราไปเช็ดไม่เนี่ยน้องชิดาเนี่ยเราเป็นกังก้าวชิบาเย่ชิบาเย่เกจ้าล่ะชิบาเย่เนี่ยไม่อะไรมาซาดาเราเดี๋ยวเราทำดีด้าเดี๋ยวเราจะเราไปเอาไว้กูรู้ไปเอาชิชิช่วยเราจีบยองหลังนั่นรู้ไหมอ่ะ เราตั้งเส้นตายใหญ่ไม่ใจนี่มาหรอกผมกำลังเลี้ยงอยากเอพี่อ่ะทำไมทักใจมาโอ้ตามมาอามนานเลยทำไมเลี้ยงสิฮะตกลงใช่ที่นี่เห็นเลยอยากทำยุคเช่นนี้วะมีอะไรบ้างจิ๋วมีอะไรอารมณ์ก็มาเรียกว่าซาดิสซาดามุเอ๋ฮอดูวะที่นี่ปูกองหรือเปล่าเนาะโอ้ก็ที่ไม่ใจรู้ไร ตุ้มอะไรอ่ะเตี้ยตุ้มอ่ะลูกเช็คเช่นนี้สุดลูกคุณอยู่ไหนดาวะก็ตุ้มไม่ใจเลยนั่งมาเช็คใครหนอวะอ้าวไอ้ดอนว่าจะต้องสร้างอะไรมาตุ้มเงินกูรอดอนลงในตาตาบ่ยาวเลยยาวไหมยาวดีกว่าเราสร้างมาไหมว้ามาไหมสร้างสร้างไม่ได้ลูกกางกองจะกางมาไม่สร้างกูนะสร้างวะยาว Cô
ောင်းလိုက်တဲ့ခေတ္တတန်လေးကဟမ်အဲ့ဒီခေတ္တတန်လေးနဲ့ညှိလိုက်လို့ဒီနေရာထချင်မှာလို့မဟုတ်ဘူးဟောတေတုဦးတော်တို့တီးရလားပေါက်ခရကွာတူတူမလေးပါโอ้โหทำไมชัดกับกองมาเลยล่ะไม่ซู้กว่าไอ้กองมาเลยอ่ะหิ้งชัดก็เลยเล่ยากองกีตาร์ดีก็เลยเล่ยากองยูคลิก็เลยเล่ยากองเฮ้ยโอ้ชอบมั้ยทีเนี่ยหรือเปล่าพี่ยินตั้วไม่เสร็จบ่กว่าเสียเพียงพัดฉิเลยบ่รู้จักบาเลยกว่าดอจากองมาเลยเล่นงานซู้นี่บ่เอามั้ยมึงโน่อ่ะเมียแหละกว่าลุยาตาติมีอะหลุมโยอ่ะเนี่ยเฮ้ยเมียเนี่ยบ้ามามาปัดแต่ตูไม่ทวาเสร็จมั้ยเมียมาตาเนี่ยเอ๊ะอะไรกองตาโอเคဟုတ်ရင်လဲတွားကြကွာနော်မတောက်ငါနဲ့လည်းဘာမှမဆိုင်ဘူးတွား Okay ပါပြီဟာဟာဒီဝင်ပါဟာငါဘာလုပ်နေပါမေးโอ้โหลูกกว่าลูกอ่ะจ๊อจ๊อจ๊อโอเคโอเคอ๋อญาติไม่ต้องล่ะเนี่ยไทยบ้านญาติเนี่ยญาติเนี่ยทะชินน่ะจ้าลูกกูก็ไม่เสร็จจริงลูกล่ะโอเคกูอาบิ๊ดะเปิดตากูไม่สอก้าอูเนาะกูจ่อโดดูมาเลยเนี่ยพี่อ่ะสอก้าดีก้ามั้ยจ๊อทุ้ยนตราบ่ลูกไม่ดีรู้ติสามะรู้ซ้องนี่แหละทีนี่ล่ะครับเฮาบ้านเนี่ยชิดเสียอ่ะสอดีก้าสู้ตู้เผยกูเนี่ยตีชาตีไม่เกิดหรอกโอ้พี่บะหลอกก้องๆมาพี่จ๊อต้องมีไม่เต็มมาอูล่ะกูก็ตีดัดเดอมลเลยินเมจันเนี่ยก็ชอบเลยซ้าบ่าวชิงโอเคโอเคကျွန်တော်ကဂီတာကိုသိကျွမ်းတာမယုံကျွန်တော်တီးပြမယ်လေကျွန်တော်တီးတာကိုဖြူဝလိုက်ဆုံနိုင်လေဆိုရင်ကျုပ်ရှုံးပေးလိုက်တကယ်လားဖြူဝဘယ်ဂိမ်းဆိုဆိုလို့ရနော်ဟုတ်လားဒါဆိုစိန်လိုက်လေဖိတ်ဂီတာရတယ်ရတယ်ဟုတ်လို့လားအော်ခလာကြည့်သားမောဟဲ့မရဘူးမလားရှုံးပေးလိုက်သားလားဒီမှာသူမရပဲနဲ့ငါရတယ်မင်းတိုက်တာကိုတီးလိုက်ငါဆိုရင်1 2 3 4 4 out of the la twa ma twa ja sa la wa ya wa ta la ba yo sa mi da ba yo sa mi da le le wa ya ni wa ta a ni yo ni le wa ta a ya la a ya so ni wa ta wa ta shao ni la be ရောက်တည်းမင်းတို့မြောင်ဟဲ့ကောင်ရင်တယောက်တည်းအလုံးရှုပ်နေတာဒီလောက်လုံးရှုပ်တာတခါတော့မမြင်ဘူးဒီကညတော့မင်းကျွေးစင်းနေဟမ်အကျွေးစင်းဖြစ်ချင်ဖြစ်မဖြစ်သူ့ကိုညင်းလိုက်တဲ့ကောင်မလေးတွေစီးမဖြစ်ရမယ်ဘယ်ရလာလားဟောဒီမှာချယ်ဒီနဲ့ဇလတ်ပြူတွေရဲ့အရေးချင်းကိုကွန်ပျူတာထဲထည့်ပြီးဘသူကတာလဲလို့စစ်စစ်အတိတ်မှမရှိတာကွာချယ်နဲ့ဇလတ်ပြူရှင်လို့ရမလားကွာချားစီဟုတ်တယ်တခြားစီဇလက်ပြူကအမှတ်ကိုအပြတ်တက်တာနဲ့ရေးမပါလားဘယ်လိုလုပ်တာနိုင်ပါလဲရေးရလဲတာတယ်မောင်းတာတယ်ကွန်ပျူတာလည်လို့မရအေးလည်လို့မရလဲမင်းကွန်ပျူတာရဲ့ပြက်နေလို့ဖြစ်မှာနော်ခြေကြီးကအသာကြီးရောကွန်ပျူတာပြက်တာတော့မဖြစ်နိုင်ဘူးဘလတ်စိတ်ကျမှလည်းဇလက်ပြူတာမင်းလို့ငါထင်နေဇလက်ပြူကမင်းကလေးပြီးသားတယ်အင်းအောင်ရှင်းမှာဘောင်းတယောက်ဖြစ်နေမာမာမာတော်တော်တော်ခဏမောက်ကောက်ကလည်းကြောနေတယ်နော်ရေးမပါတဲ့လူနဲ့ခြေကြီးကိုရှင်းလို့ရမလားလားကျွန်တော်ခြေကြီးဘယ်သူမှရှင်းလို့မရခြေကြီးကခြေကြီးတီဇန်တီဇန်ချယ်ရီချယ်ရီနဲ့ချယ်ရီကြောင်ပါးတွေပြောနေတာလေချယ်ရီတက်ရှင်ဝါဟိုချယ်ရီရဲ့ရေချင်းတွေကိုလေကွန်ပျူတာထည့်ပြီးတွက်ကြည့်နေတာအဲချယ်ရီကိုလေဘယ်မင်းကလေးမှရှင်းလို့မရဘူးလေကွာချယ်ရီမှချယ်ရီပဲထောက်တယ်မှာကတ်နော်အမှန်ကန်ပါဗျာဘသူမှလိုက်လို့မမယူတကယ်ပြောလားကြောက်စင်းပြောက်စင်းချယ်ရီလက်ကြည့်ကြင်တဲ့ကြည့်လို့မရတော့ဘူးအဲ့ဖိုင်ပြတ်သွားပြီဘာဖြစ်လို့ပြတ်လိုက်ရလဲချယ်ရီလေကွာဟိုဘလို့အတွက်အတွက်ချယ်ရီကိုဘယ်သူမှမရှင်လို့မရတာဘာလို့ထားနေမှဖြတ်လိုက်တာကောင်းပါလဲကဲဆိုပါဒါလေးကိစ္စကိစ္စရှိရဲကိုရဲ့ရေးကြည့်တယ်ကြောက်ရရှိတယ်သူပြောလေချယ်ဒီမှာပြောမလားဟမ်သူ့ကိုလည်းပြောချင်မအောင်ကဲမပြောချင်နဲ့ကြွပါခင်ဗျာကြွပါကြွပါအမှန်ပါဗျာအမှန်ကိုကကိုနှစ်ယောက်တည်းတွေ့ချင်တဲ့ကိစ္စများတွေ့ချင်တွေ့ချင်တယ်လို့မပြောဘူးဘေးလူတွေလိုက်ထိကြိုက်နေသေးတယ်ဒီယုံကသမီးစားချိတ်တွေ့တဲ့နေရာမဟုတ်ဝေကြွကြွတောင်းလိုက်တယ်တော်မယ်တော်မယ်နော်ဒီမှာကြကြနေလို့ရှိရင်ဒါမဲတာကြီးနှာခေါင်းကြီးရိုက်တက်ကူလာလေလာကိုတော်မယ်တွေ့လားလှုပ်ချတော့တွေ့လားမလေးကွန်ပျူတာမကြည့်လိုက်ရလို့နော်ကွန်ပျူတာဒါကြည့်လိုက်ရင်ညီထိုင်မုန်းကိုသွားမယ်
တော့ချယ်ရီရေးညီရထားတဲ့အမှတ်ကလေဇလက်ပြူရဲ့အစွန်ဖျားလောက်ပဲရှိတယ်အေးဖြူကိုတက်ကဲဝတ်ဒီပါလားဖြူပါလုံးလို့လဲဘာသွားချောင်းမလဲအော်အဝတ်ရှော်စက်ကဟိုးအိမ်ထဲမှာလေဖြူရဲ့အဝတ်ရှော်စက်နဲ့ဆိုမပြပါဘူးလို့ဖြူလက်နဲ့ရှောင်းလို့အော်ခါတိုင်းလေအဝတ်ရှော်စက်နဲ့ပဲရှောင်းနေတာခါလိုက်တဲ့ပိုသက်ပိုကောင်းစေချင်လို့ပေါ့ကဲဒါဆိုရင်လည်းသဘောပါပဲတော့သဘောပါပဲนี่ไอ้ดิโลหลบไปนี่ลูกอ่ะดอลิกูติ่มแยมๆเม้มอยู่จริงซี้ปอกล่ะเลยไม่ติดล่ะบ่ไปหรอกเลยดอลิเนี่ยบ่พี่อ่ะมาแหละตันตันชินชินช่อพ่ออะยาตาชิชิแฉจ้วยตัตตะยะยะเปลี่ยนซินอะกูโหลกะยุตะไซเนี่ยซีซินไปมาတော့เลยอยากจ้าก็ตะบ้องจ๋าไปสิป่ะงาตาเม้มอยู่ยินดีโหลตะเป็ดลงหนีตั้วยามาเบ้สุบิเม้มอยู่จริงซี้ดิปอกล่ะมาบ่อืมคาเน่แลดอลี่โดดิโลเบลลุบไปเนจาหม่อมูล่ะมะตุบูตอเยมะตุบูโกติกกะลิบะตุเลยาซื่อล่ะตีบีดาฮอดเด้ถ้าซอผิวลุกไก่ไปน่ะตูตีอ่ะบ่เนาะตีดาบ่พ่นบ่ปโยดาเบ้สิเด้บะตุมาเลยาลิซื่อล่ะโกติกกะตีบีดาฮ่าเสียเลยอะแมกูมาเช่มณีบาเน่แกช่อยเมียนๆตั้วชิวเอ๊ะมีณีโอ้ตั้วเช่นล่ะนะမေမေဖုန်းဆက်တယ်ကိုရဲ့ကိုနဲ့လက်ထပ်ပြီးဟိုနှစ်ယောက်စလုံးလိုက်လာခဲ့တဲ့သူတို့နဲ့ပဲအတူတူနေတဲ့ကိုလိုက်ခဲ့ပါလားရင်နော်ကိုနော်လိုက်ခင်နော်ချစ်ရေကိုကလည်းကို့အဖေနေမေကောင်းချသွားတဲ့အစ်ကနဲ့မခွာချင်းပြီးရောသူများနိုင်ငံမှာလည်းမျက်နှာငယ်လေးနဲ့သွားမနေချင်ပါဘူးချစ်ရေကိုတကယ်ချစ်တယ်ဆိုဆိုင်သွားတယ်နော်စိတ်နဲ့လိုက်တော့ကိုအောင်ချေကူကူလေးချစ်တယ်မင်းမျိုးဆန္ဒကိုလည်းမပယ်ရှားရဲဘူးဘာလို့မှမတော်မသိတော့ပါဘူးကိုကချေရင်ဟိုလိုက်သွားပြီးလို့ရှင်တယ်တော်တော်နဲ့ပြန်လာလို့မရမယ်တူတူကိုပြောဆိုကိုပဲလက်ထပ်ပြီးဒီမှာနေပါလားချေရင်နော်အဲ့လိုလည်းမဖြစ်သေးဘူးကိုရဲ့ဒါဖြင့်ချေကြီးကအဲ့ဒီကိုတွားကိုတွားမယ်ပေါ့တွားတော့တော့တွားမှာပဲကိုစနောချေကြီးချေဆုံးမကြံပြင်နိုင်တော့ဘူးလားလောလောဆယ်ကိုပြင်လို့မရသေးဘူးကွာချေကြီးဟိုရောက်နေမယ်မယ်ကိုကိုအမြဲတတိရနေမှာချေကြီးစိတ်မကောင်းတာကိုကိုချေကြီးနောက်ကိုတတိစီစီလိုက်မလာရတာဘယ်ကိုကိုစိတ်မကောင်းတာလဲချေကြီးကိုပြစ်ပြီးထွက်သွားမယ်ဆိုတဲ့ကိစ္စပဲခတ်လိုက်တော့ကိုကစားရမလားစားပြီဟုတ်တဲစားပါပါလေးလဲမပါပါဘူးအကိုသူမစားချင်သေးရင်လေအေးတော့လိုက်ပါလားချူတက်နိုင်ဖြော်လေးနဲ့တော့ရှင်အကိုပြန်မလာရင်ပန်းလေးစားမလားချူပန်းလေးစိတ်ပါမလားမင်းလူရှင်นี่ไปลาสกาเนี่ยเนี่ยงาบ้ามาซ้าจิมเอาซุเลยมานี่ไปชาลาชีเนี่ยแหละพี่ว่าเสดนาเนี่ยบ้าเสดนาแหละบ้าเสดนามาไม่รู้บ้ามาเลยลาพ้าနေเสียไม่รู้ทีมาบ้าผิดหรือผิดล่ะมันไม่ดี तू ပြောจินน่ะลาสุบပြောเนี่ยอไลก้านซุก็ไม่ดีตอๆมาชิมมาเนี่ยฮะตั๋วเลยบ้าแย่ลงเนี่ยเดี๋ยวเราพยายามเปลี่ยนมาแก่ไหมกูกูเชอรี่ก็ส่งนี่เนาะกูนี่ไงเนี่ยนะเชอรี่ต่อเราไหมเนาะyou
မလေးရေဖြူဖြူရေရှင်လာပါပြီဒါလေးဘယ်လိုဖြစ်လို့လဲဘယ်အောင်လဲကွယ်စိတ်ကန်းသွားမလို့အိတ်ဆောင်နေနော်စောင့်ရင်းရတာစောင့်ရင်းပါလေဒါလေးဘယ်ဘယ်အရင်အောင်အရှင်လေးကဦးအတက်အောင်တတ်တယ်အခုတခုခုဖြစ်မှာဆိုလို့ဒေါ်လေးစိတ်ကန်းကိုသွားခြင်းလို့ကနကလာလေဦးတက်ဆုံးနဲ့မပေါ်နဲ့နော်ဦးလေးဆိုက်ကားတော့ငါလေးတပင်းတော်လေးတွဲခဲ့မယ်အေးအော်ကိုတက်ကလွယ်လို့ဘဒူးလက်လက်တကားခွင့်မပေးနဲ့နော်ဆိုက်ချပါဦးလေးအေးအေးကဲအော်တမင်းဟိုကိုတက်ပြန်လာရင်တမင်းကူးကြွေးလိုက်နော်အသေးချာခရူးဆိုင်ကြွေးပါတမင်းရဲ့ဆိုက်ချပါတော်လေးရဲ့တမင်းနဲ့ဟင်းနေလဲတမင်းတွဲထားလိုက်မယ်နော်ဒါမျိုးပေါ့လားဟုတ်ဟိုတက်ဘာမှပူပင်တော့ကဖြစ်မယ်နော်ကို့ကိုမချစ်လို့ပြစ်သွားတာပဲချေရမင်းထက်ချမ်းသာတယ်ဆိုတော့သူတို့ကမင်းကိုလိုသလိုပုံသိလို့ရမယ်လို့ထင်နေတာမင်းဆုံးဖြတ်ချက်ကိုရေးလဲကြိုက်ကြိုက်နေတယ်ရောအာရင်နဲ့အမြခံစားနေဟိုခံစားမနေသမနဲ့ကွာကို့ကိုမချစ်လို့ပြစ်သွားတာပဲဒီမှာဒါလေးချလိုက်အဲ့ဒါလေးချလိုက်နော်ดาลีဝင်တော့ရင်မင်းဝေဒနာတွေပြတ်သွားလိမ့်မယ်ခေချချကွာဟုတ်ပြီအင်းဒါဟုတ်တယ်အဲ့အချစ်ဆိုတဲ့အရာလေငါတို့လိုအခြေခံလူတန်းစားဒီမှာပို့ပြီးတော့တစ္ဆာရှိပို့ပြီးတော့ခံရဲတယ်မှတ်ထားဟုတ်ရဲ့ကွာအထက်တန်းလွှာကြီးကြတော့ဂုံနေတရတွေပြန်သူ့ဆင်ကိုယ်ဆင်ချင်းနေတာနဲ့အချစ်မစစ်တော့ဘူးမစွန့်စားရတော့ဘူးကွာဟုတ်တယ်မင်းနဲ့ချေလို့ပေါ့ကွာမှန်လေအဲ့ဒါကြောင့်အထက်တန်းလွှာတွေမှာသူကြည့်ကိုချစ်ယူကြတာတဲ့မိဘပေးစားလို့ယူကြတာတွေများတယ်ကွာတို့အောက်တန်းလွှာတွေမှာတော့ချစ်နဲ့ပတ်သက်လိုက်ပြက်တယ်ချစ်နိုင်ပါလေအဲ့တော့ခမင်းညမယောက်ျားနောက်ကိုရလိုက်ပြီးသွားဟာဟာကွာမင်းရတယ်ကွာဟုတ်တယ်အဲ့ဒါမှန်တယ်ဘာလို့အဲ့ဒါအချစ်ရဲ့ခံမြင်မှုကိုပြလိုက်ငါဆိုလို့ချင်းတာအဲ့ဒါအဲ့ဒါဟုတ်ပြီအဲ့ဆိုရင်ငါဘာလို့ဟမ်ချယ်ရီကိုမိတ်လိုက်ဖို့ကွာဟုတ်တယ်ချယ်ရီကိုမေးလိုက်အခုလောလောဆယ်တော့ငါဘယ်လိုလုပ်မေးလို့ရမှာလဲကွာဟမ်မေးလို့မရသေးဘူးရတယ်မေးလို့ရအောင်လုပ်ဟုတ်တယ်ချအဲ့ဒါချလိုက်မေးတော့ချအဲ့ဒါအချစ်ရဲ့မေးစီချချချပေါ့ချတယ်မဟုတ်ချကိုဒီမှာလာစောင့်နေရလားဆင်းရဲကိုရက်တော့လာအောင်ကြည့်ဦးထင်တယ်ခုနေလာတွေ့ပုံချစ်လေကိုအများကြီးချစ်လေလောင်းချစ်လေအာချစ်လေကိုရက်တော့လာကိုလည်းချစ်လေချစ်လုံးလို့မကန်စားနိုင်လို့ရှက်တွေတောင်းမြော်ချစ်လေးကိုခွန်းလို့ပါနော်ကိုခွန်းလို့ပါနော်ထောင်းအောင်ချစ်တယ်ကိုခွန်းလို့ပါနော်နော်ချစ်လေးအဲ့တော့ချစ်လို့ချစ်တာအန်ချစ်တယ်ဝမ်ချစ်တယ်ချစ်တယ်ဝမ်ချစ်တယ်ဝမ်ချစ်လိုက်တော့ချစ်တယ်အဘအဘကိုသင်စားရမလားဟမ်အဲ့ဒါမဲစားကြမလို့ချစ်လေးရှိနေအာပြည့်ဝသွားတယ်အဲ့ဆိုဝသွားအဆိုအကိုအိတ်တော့လေခန်းလေးလိုက်ခန်းပေါ့နော်ခန်းလေးကုတ်ကုတ်
我现在到了呗，这里人倒霉啊！这里，吃了吃聋了，我看啥奶聋了，倒霉啊！这里。 哎呀，干兄，我怎么拉的不了？我让他这边来。哪里有呀？嗯，你看那地方，人家到这面子了没？他那里都。哎，我骗你呢。这个乌烟子都提嘛子家的，没到湖北呢，多走道我过提嘛不？阿妈，看伢子把意思都表内嘛不哩？哎呀，不过我自个表达过。哎，啊，把皮带来过。哈，真的，真的。 接受哪里？接受，哈里不咋干呢，哈里不咋。哎，伢恁那面了，别皮了，发皮了嘞，发皮了嘞。哎，提前露馅，干皮子呀啦？看伢后光用酒都爱他啦，哎，嘛看伢给啥的叫个皮呢嘞？皮，咋子发皮？皮啥？皮吧，看伢皮，皮，皮皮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 
โนดีหรอโนดีหรอกอปปี้เดียวเอ้กงเปลี่ยนนุ้ยกาวมะล่ะกาวน่ะบ่อ๋อดอลอนน่ะเสียจังล่ะมาลงนี่มากาวน่ะแหละอุลีเบ็ดสิตัวดอเลยอ๋อดอลอนนี่ไม่กาวล่ะบาผิดโหลเลยอ๋อมะเนี่ยผู่ลิไม่เปียวถึงเลยอ๋อจนเราเนี่ยเอเจนต์มูดูเนี่ยโหทําไมไม่ซ่าไปตะคาได้วนเอ้ไล่เลยบ่ เสร็จแล้วพี่วะตัวแรกเขาใกล้รู้สึกแล้วชื่ออะไรสิเนี่ยนอกอีมาเฮ้รู้สึกชื่ออะไรลูกบาเมียรู้อยู่จริงเหรอบาเมียรู้อยู่จริงเหรอบิวล่ะบ่ตอตัวแรกลูกเมียไข้หมดแล้วมึงสิสลับพี่
ညကိစ္စကိုမှားသွားတယ်အဲ့တော့ကိုယ့်ကိုယ်ကိုလည်းမကြင်မနှက်ဖြစ်မိတယ်ကိုယ့်အတွက်ကိုယူကျုံးမရဖြစ်မိပြီမဲ့ယောက်ျားပြီးပြီကို့အမအကိုကိုတောင်းဝန်ယူရမယ်ဆိုတာကိုသိပါတယ်အဲ့တော့မင်းကိုလည်းထမ်းမယ်ဆိုလားဖြစ်တဘောတူရလားဖြူလက်ထမယ်ဒီဦးလေးနဲ့တော်လေးကိုဖွင့်ပြောပြီးတရားဝင်လက်ထမယ်မင်းကိုရဲ့ဇနီးမယားတယောက်နဲ့အိမ်တဆောင်မီးတစ်ပြောင်ထားပါပါကျင်းတတ်တယ်မလားကျင်းတတ်တဲ့စင်ကိုစီစဉ်လိုက်တော့မယ်那妹妹啊妹妹真的都来着我的屋里都要把你把那票三十八太忙了姐ကိစ္စများရှိလို့ပါလေကျွန်တော်ဦးလေးကျော်တို့ဒေါ်လုံးတို့ရဲ့သဘောထားကိုကျွန်တော်သိချင်တယ်ဟုတ်ကဲ့ပြောပါကိုတက်ဆလပ်ဖြူကျွန်တော်လက်ထပ်မယ်အဲ့ဦးလေးကျော်တို့ရဲ့သဘောထားကိုတက်တကယ်ပြောတာလားကျွန်တော်ကိုယ်တိုင်ပြောနေတာပါကျွန်တော်ဇလက်ဖြူလက်ထပ်မယ်ဒေါ်လုံးတို့ဘာပြောစရာလို့မလဲသဘောတူပါလေသဘောတူပါလေဟိုတူမလေးသဘောအောင်မယ်ဇလက်ဖြူကလည်းသဘောတူပြီးပါပြီအဲ့ဒီတော့အားလုံးသဘောတူတယ်ဆိုရင်ကျွန်တော်စီစဉ်လိုက်တော့မယ်ဟိုတခုတော့ရှိတယ်ကျွန်တော်မင်္ဂလာပွဲကိုကြီးကြီးကျယ်ကျယ်မလုပ်ချင်တရားဝင်လက်မှတ်ထိုးပြီးလက်ထပ်လိုက်မယ်အဲ့ဒါပါပဲသူမလေးသဘောတူရင်ပြီးတာပါတော့ကိုသိတယ်ဟုတ်ပါရဲ့ကိုသိတယ်ဟုတ်တော့လည်းဘာမှပြောစရာမရှိပါဘူးဟုတ်ပြီလေအဲ့ဆိုရင်ကျွန်တော်စီစဉ်လိုက်တော့မယ်ကဲတောင်းရပါတယ်ဘာပဲဖြစ်ဖြစ်ကွာဇလတ်ဖြူမင်းလက်ထပ်မယ်ဆိုတော့ငါတို့အပြည့်အဝထောက်ခံတယ်ဖြူကတကယ်တော့တဲ့မင်းကလေးတယောက်ပါကွာမကြခင်ဒီကောင်အရင်ကစိုးစိုးပြေပြေဖြစ်လာအောင်မမြင်အောင်သေးတယ်သူ့ကိုကျွန်တော်အိမ်မှာထားမှာမဟုတ်ဘူးအိမ်တစ်လုံးတတ်တတ်ထွက်ပြေးမှာမဟုတ်ဘူးနေတဲ့အရာပေါ့ကျွန်တော်စက်နေမှာပေါ့မဟုတ်လေမင်းဖြူကိုလက်ထပ်မယ်ဆို तू နဲ့တူနေရမှာပေါ့မနေနိုင်ဘူးကံကျင်ငါသူ့ကိုချစ်လွန်းလို့လက်ထပ်လိုက်တာမဟုတ်ငါအမအတွက်ငါတောင်းဝန်ယူလိုက်တာငါမချစ်တဲ့မိမတရားကိုလက်ထဲမှာငါဘဝတစ်ခုလုံးပုံအပ်နေ။သူနဲ့လင်းလို့မရလို့လေငါမနေနိုင်ဘူးကချင်။ဟာ။ဒါဆိုဟဲ့ရမဖြူတယောက်တော့မဟုတ်လား။အဲ့လိုလည်းမဟုတ်ပါဘူး။သူ့ကိုတကယ်ပြည့်ပြည့်စုံစုံနဲ့တတိကတော်တယောက်လို့ကျွန်တော်ထားမှာပါ။ကျွန်တော်လူရင်းတွေကတော့ကန်ချင်းကိုပို့ထားလိုက်မယ်လေ။အနောက်ဘက်ကအိမ်လေးမှာနေပေါ့။ဟာမတော်မတော်။မင်းမမိုင်မင်းသွားပြီပေါ့။မဆိုင်တဲ့လူမိုက်ခိုင်းနဲ့မတော်ဘူးကွာ။မတော်လို့မရကိုကန်ချင်း။တော်ကိုတော်ရမယ်။ဒီကိစ္စမှာခင်ဗျားတို့အရင်အတင်းတိုက်လို့ဖြစ်သွားတာခင်ဗျားတို့မှာတောင်းဝန်ရှိတယ်ကုမ္ပဏီမှာညှောဆောင်ရှိပြီဒါခင်ဗျားတို့မှာအိတ်ဆံမလို့ခင်ဗျားလိုတဲ့စီသွားအောင်ပါဘာဒါကျွန်တော်အမိန်မယ်ဟုတ်သေးပါဘူးကွာမင်းအခုလုပ်တဲ့ကိစ္စပြူအောင်သဘောတူပါမလားသူလက်ထပ်ဖို့သဘောတူလိုက်ပြီပြီးပြီပေါ့သူ့လိုအစ်မျိုးနဲ့ဒီလိုမျိုးနေရဖို့ဆိုစိတ်ကူးတော့ရင်ရဲမှာမဟုတ်ဘူးထားပါလားခင်ဗျားကိစ္စမဟုတ်ခင်ဗျားတို့ကိစ္စကကျွန်တော်အခုလက်ထပ်လိုက်တဲ့တည်င်းကိုကျွန်တော်လူရင်းနေရလို့လုံးဝမပေါက်ကြသေးဘူးအဲ့ကျွန်တော်တောင်းဒီရပိုင်းကျွန်တော်ရုံးမလားဒီခဏလောက်ဆက်ရှိကြည့်လို့ထားလိုက်ကြာကိုကိုချိန်ပြန်လာလေဟုတ်တယ်မနေ့ပြန်ကျင်းပါမယ်ကိုကိုရဲ့လက်ထပ်မင်္ဂလာပွဲကိုချီးမြှင့်ဖို့ပြန်လာတာHuh?
ချေအမေတားဘယ်လိုသိလဲတတင်းရမြန်လိုက်တာကွာညံဆိုကို့အတင်းလှုံနိုင်မယ်လေပြောင်းနေရမြန်တော့ဟုတ်ဟုတ်သေးပါချေရဲ့ဟိုကိုရှင်းပြပြစီနော်ကိုလေအဲ့ဒီဇလတ်ရှင်ကိုပဲမချစ်ပါဘူးကွာအော်ရှင်းရကျမမချစ်ဘဲနဲ့လက်ထပ်မယ်ပေါ့ဇလတ်ပြူကိုကိုလက်ထပ်မဲ့သူဆိုတာမင်းလားတကယ်စီဟုတ်တယ်ချေရဲ့မင်းဟိုကိုတဲ့နဲ့ဘယ်လိုပတ်သက်တာလဲတို့ကကိုကိုချစ်တယ်ဟာနေပါမင်းတို့တငယ်ချင်းနေဟုတ်လားဟုတ်တယ်ကိုတစ်ထူရှင်ဖမ်းလိုက်တဲ့ငရဲ့နှစ်ကောင်ကချယ်ရီနဲ့ဖြူးဆိုတဲ့ငယ်တငယ်ချင်းနှစ်ယောက်ပဲရှင်ဟာတော်တော်မျက်နာများပါလားရှင်ကိုအထင်ကြီးခဲ့သမျှအလက်ကားပဲဟုတ်ပါရဲ့ကျမကတော့ရှင်ကိုယောက်ျားပီသားတဲ့စိတ်ဓာတ်ရှိတယ်ဆိုပြီးထင်ကြီးနေတာလက်ဆက်သက်တော့ရှင်ကစားနေကြကြောင်ပါကြီးပေါ့လေဟာမဟုတ်ဘူးကွာမဟုတ်ဘူးမင်းတို့ချင်းတာတခုမှမဟုတ်ဘူးဘာမှမဟုတ်ပါနဲ့ချေးတာပြန်မရောက်လာရင်ရှင်ရဲ့ရုပ်မှပတ်ဆက်တဲ့အကြံတွေကျမရိပ်မိမှာမဟုတ်ဘူးအခုတော့ကျမအားလုံးသိပြီရှင်ကလူရုပ်မှရှင်ကိုကျမမယူနိုင်ဘူးကျမထွက်သွားနေတော့မကူသေးဘူးရှင်ကဖောက်ပြန်နေပြီပေါ့လေရှင်လို့တစ္ဆာမရှိတဲ့လူနဲ့ဒီတသက်အပြက်ပဲမဟုတ်ဘူးချေးဒီကိုတစ္ဆာမမဲ့ဘူးကွာဟုတ်တယ်ဟုတ်တယ်ရှင်ကလူရုပ်မှရှင်ကတော့တစ္ဆာမရှိရှင်မျက်နှာများတဲ့လူရှင်ကဖောက်ပြန်တတ်တဲ့ရှင်ကအကြံပတ်ဆက်တဲ့လူရှင်ကတစ္ဆာမဲ့တဲ့လူရှင်အောက်တန်းကြိုက်တိတ်ခါမရှိတဲ့လူမဟုတ်ဘူးကွာမဟုတ်ဘူးမင်းတို့ပြောတခုမှမဟုတ်ငါတစ္ဆာလည်းမမဲ့ဘူးငါလူရုပ်မှလည်းမဟုတ်ဘူးတခုမှမဟုတ်ဘူးကွာမင်းတို့ပြောတယ်တခုမှမဟုတ်ဘူးကိုပြေးကိုသိကျွန်တော်ဟုတ်တယ်ကိုသိကိုသိအိပ်ပျော်ပြီးရောင်ပြီးအော်နေတာညည်းရနေပြီကွာအဲ့ရလည်းဝေးပါမယ်နောမရှိပါခင်ဗျာကိုတစ်ထုရရပါလားရှင်ဟုတ်ပါတယ်ခင်ဗျာကိုတစ်ထုရရမှာခင်ဗျာဟိုကိုတစ်ထုနဲ့စကားပြောချင်လို့ပါအဲကိုတစ်ထုမအားဘူးခင်ဗျာနောက်မှပြန်ဆက်ပါလားခင်ဗျာသူကအိမ်မမအောင်ဘာလုပ်နေလို့လဲချိန်ဆက်တယ်လို့သာပြောလိုက်ပါသူလာကန်နေမယ်ဟုတ်ကဲ့ဟိုဒီလိုပါကိုတစ်ထုမအားတာလေဟိုအရေးကြီးအဲ့တိုင်းနဲ့စကားပြောနေလို့ပါခင်ဗျာဟိုနိုင်ငံသားတွေလည်းပါလေခင်ဗျာအဲပြီးရင်သူဟိုပါလေအဲ့ကံကျွမျိုးဝဲလည်းရှိတယ်ခင်ဗျာပြင်ထွက်အောင်ပါခင်ဗျာအဲ့တော့ဒီလိုလုပ်ပါလားဟိုနောက်နေ့မနေ့ပါပြန်ဆက်ပါလားတမမလို့ရှိရင်လည်းနောက်ပတ်မှပြန်ဆက်ပါလားအဲအဲ့ဒါမှမဟုတ်လို့ရှိရင်လည်းနောက်နှစ်နှစ်လောက်ကြာမှဆက်ပါလားခင်ဗျာအခုစကားပြောတာဘာတူလဲကိုတစ်ထူးရဲ့အတူရင်းမှုပါဒါပဲတော့ဒါမင်းရဲ့အိမ်ပဲမင်းအတွက်ကိုယ်ပဲပေးထားတာဒါဒီအိမ်နဲ့ပတ်သက်တဲ့စာချုပ်စာတမ်းတွေမင်းနဲ့မင်းလွှဲပေးထားပြောအကိုပဲသိမ်းထားလိုက်ပါလားမင်းပစ္စည်းပဲပိုင်ရှင်ကိုယ်တိုင်သိမ်းတာအကောင်းဆုံးပါရောက်ပြီးတော့အတန်းငွေ900ဒါအိမ်ကဒါနေရာမင်းတို့300ရိတ်လေငွေ900ကလာစင်စရိတ်လူအရင်ဘာမှအလွယ်တကူထပ်ပြီးထုတ်လို့ရအောင်ဒီ ATM ကတ်ကိုပေးထားတယ်ဖြုတ်တော့အဲ့လားမလို့ပါအောင်ဒါအမင်းပိုင်လေပေးရမှာထုတ်တောင်းနောက်ပြီးတော့တစ်ခါလေးပြောထားမယ်မနေ့စာဦးဒီအိမ်မှာလာစားမယ်ည
ညနေစာတော့ထုံးစံတိုင်းတွင်းတို့ပြန်စားမယ်ညအိညာတာအတွက်ကိုကန်ချင်ဝဟိုဘေးရအဆောင်လေးမလာအိပ်ပေးလိုက်မယ်နော်အခုညညညမအဲ့ဘူးလားအဲ့ဒါကောင်းဝင်နေမှပစ္စည်းသွားချပေးလိုက်မင်းတို့ဝယ်စားလေးလိုအပ်တာတွေဝယ်လာတယ်အကြိုက်လို့ရှင်လည်းထောက်ဝယ်ပေါ့လိုအပ်တာရှိရင်ပြောကိုယ်တိုင်ပြောချင်ကိုကန်ကျွန်တော်တစ်ဆင့်ပြောခိုင်းလားဟုတ်ငါဘာမှစားမှာမင်းကထုံးစံနဲ့နေ့လည်စားရုံးမှာစားပေါ့ညနေစားတော့ဒီမှာမတူပူချက်ခိုင်းလဲပေါ့မင်းနဲ့စောစောစားရောဟာမင်းကလည်းကွာမင်းစားကျင်နေစီသွားစားပြဿနာမဟုတ်တော့ပြဿနာလာလုံနေမမင်းတောင်ကသူ့စောင်းလျှောက်ပေးဖို့ तू လိုတာ तू မှားတာမှန်တယ်မဟုတ်မင်းစောင်းရပေးလိုက်ကဲကဲဦးကျွန်တော်ရုံးတော့ဟုတ်ငါ့ကိုမင်းဒီမှာနေခဲ့အောင်လေလေဦးထိုင်မှုစီစဉ်ရအောင်ပါမလားမနေ့ကမှမယုံတက်တော့ကန့်ချွန်ညကြိုင်မင်းသေးကြောက်တယ်ဆိုပြီးမင်းအဖို့မရှာနဲ့တော့မင်းအဖို့ပြခင်ဗျလာနေပြီပါလားမလေးမလို့ပါနဲ့မင်းနဲ့ခေါင်းယူငါကြောင်းလုံးလို့ပါကွာတော်ကြပါတော့ဗျာခင်ဗျားတော့တောင်းတို့အမှားတစ်ခုအတွက်ငါ့ကိုရုံချစ်တဖို့ပေးထားရတာမသိဘူး။ရစလိုက်တာကိုရဲ့ကိုကျော်ကိုကျော်ရှင်းပေးသွားမလို့မိုးချံတကားပေါ့ပိတ်မလေမိုးချုံမှာပိတ်ပါကိုတစ်ကဒီမှာညစာစားမယ်တဲ့ချက်ခိုင်းထားတယ်နေ့တိုင်းနေ့တိုင်းနဲ့လာစားမယ်တဲ့သူပြန်လာအောင်မှာသူပြန်လာအောင်မယ်ဟုတ်တယ်ဘာဖြစ်လို့မရပါလဲဟုတ်မပြောစင်ပြန်ပါဟုတ်တော်လုံးကျွန်တော်တို့သမင်းချက်ထားရလားချက်ထားတယ်စားအောင်လားကိုပေဟာချက်ထားပြီရေမိုးချိုးကြီးကစားကြတော့ဟုတ်ကဲ့ဦးကျော်ချက်ထားပိတ်ပေးတယ်ကျွန်တော်ပြန်ကြောက်တော့ဟုတ်ဟုတ်ကျွန်တော်ပိတ်လိုက်ပါမယ်ကလေးဟာလို့အလုံးမလို့ထင်လို့လာဖမ်းတာဟုတ်လားဟုတ်ပါဘာအိမ်မှာလည်းမနေချင်တာနဲ့ဘယ်သွားမှလည်းမသိတာညီပဲထွက်လာတယ်အိမ်မှာဘယ်နေချင်မှမလဲနေချင်အောင်မှမလုပ်တာအလကအဓိပ္ပာယ်မရှိတာတည်းရှောက်လုံနေတယ်ကွာမင်းလုပ်ချင်တာတည်းရှောက်လုပ်တာအကြောင်းမဟုတ်ဘူးကြောင်ဖြူတနာဖို့တော့ကောင်းတယ်မင်းလုပ်ပုံကမတရားဘူးဟာမင်းတော့လေကွာစိတ်ညစ်ရတဲ့ထဲငါဘာလို့မတရားတာလုပ်နေလို့လဲဟာဖြူမင်းတကယ်မယူနိုင်မလဲလက်ထပ်တာအဲ့ဒါမတရားတာဘောကွာဟာမင်းတို့ငါပြောခဲ့ပြီးပြီပဲဒါငါအမှားတွေငါတာဝန်ယူတာငါအပြစ်တွေငါပေးဆက်ခဲ့တာဟမ်မင်းတို့စဉ်းစားကြည့်ရင်ငါမတော်ဆအမှားလေးတခုတည်းငါမတန်တဆကြီးကိုပေးဆက်ထားတာစဉ်းစားကြည့်သူကဘာမှလိုလေသေးမရှိအောင်ဖြည့်ဆည်းပေးထားတာတော့ကျွန်တော်ဘက်ကမတရားသေးဘူးလားဟမ်ဟုတ်သေးဘူးလေကွာမင်းပေးဆက်တာအပေါ်ရနေပါကွာဖြူတကယ်လိုအပ်တာကအချင်းသာမိတာတော်ပါလားကျွန်တော်မပေးနိုင်တော့မှခင်ဗျားတို့လာပြောမနေနဲ့တွားသူလိုချင်တခြားမှာရှာပြီကျွန်တော်ခွင့်ပြုတယ်အချိန်မြေနေရမြေပဲကျုပ်ကတော့ဒါမျိုးလုံးဝပဲချဲတက်မဲ့ဟင်းတွေရောချက်တယ်စားကြတာရှင့်လေးပြောပါအော်လေဟုတ်တယ်တခုတကလည်းဟုတ်ပါရပါရဲ့ဒါကျမဝင်တရားပါရှိပါရှင်ကိုကိုရှိလာရင်ကိုကိုနဲ့ပြောကြအောင်ရှင်ဟုတ်ဘယ်သူ့ကိုပြောတာပါလဲဩကိုကိုဆိုတာကိုတစ်ထူကိုပြောတာပေါ့အာဟုတ်ကဲ့ရှိပါတယ်ဟုတ်ဘယ်သူ့ကိုပြောလိုက်ရပါမလဲကိုကိုချစ်သူ Cherry လို့ပြောလိုက်ပါနိုင်ငံသားကဆက်နေတာလို့အာဟုတ်ကဲ့ဟုတ်ကဲ့တော်တော့မသူလဲလေဟုတ်မတ် Cherry တဲ့ Cherry ပြေပြေဟုတ်ကဲ့ကြည့်လေဖုန်းဆက်နေတာကြားလာပြီဘာလို့လာမကင်တာလဲပါလေချိန်နဲ့ဝေလို့စိမ့်သွားတဲ့သဘောလားချိန်ရတယ်ကွာချိန်လေးပဲချိန်ဖုန်းဆက်မလဲလို့ခေါကမျောနေတာ
same ကောင်းတယ်နော်ကျလေးကျလေးစိတ်ကောင်းရင် restaurant လိုက်ပို့ပြီးချော့လို့မရတော့ဘူးကွာဟေးမရောက်မရောက်ဒီလိုနေလိုက်လာပြီးချော့ပြီးမပြန်နေတော့လောက်ပါနဲ့ကွာကျလေးอ่ะကျလေးသာပြန်ခဲ့ပါကျလေးပြန်လာမရက်ကိုကိုနေ့တိုင်းမြောင်းနေမသိလားအေးပါကွာကျလေးကိုယုံပါလေကိုလည်းဒီမှာတရားဟုတ်တဲ့ခြေလေးမရှိတော့မနေတာဟုတ်ဖြစ်နေကျလေးอ่ะပြီးတော့ခြေလေးကိုပြောစရာလည်းရှိတယ်ပြီးတော့တောင်းပန်စရာလည်းအများကြီးရှိတယ်ဖုန်းနဲ့ပြောကြည့်ခြေလေးခြေလေးပြန်လာမှပြောတော့မယ်ဟုတ်ကဲ့ဒါတော့ခြေလေးဘယ်ပကျမအဆွဲဆောင်နိုင်ဆုံးအမျိုးသား10ဦးနံပါတ်1တာတီကြီးဟာနံပါတ်2ပီချေလုံးလိုက်ပါနံပါတ်3ချီဘူးဒီကောင်မလေးငါမမြင်ဘူးလို့ပဲဖြစ်ရမယ်မြင်တာမြင်ဘူးရင်နံပါတ်1တာတီရဲ့ရှေ့ငါဖြစ်ရမှာမိတ်တယ်လားတို့ဘာလို့ပြမလဲ။ဟမ်ဘာလို့ပါလဲပြော။ဘာလို့မလိုပါဘူးကွာ။အလုံးပြည့်စုံတယ်။ဒီကကြာတော့ခေါ်နေတယ်။အဲ့ဒါကိုကဲသိပါရဲ့။ဒါနဲ့ရှင်လူချင်းလည်းရမ်းမနေရနိုင်ဘူး။ဘုကံ။ဖြူကဘာလဲ။ဖြူဘွားဘယ်လိုလဲ။ဖြူဟာအကိုရဲ့အငယ်နောင်လာရင်အဲ့ဒါကြောင့်မလို့ဒီလိုနေနေရတာဟာမဟုတ်ဘူးလေဟိုဖြူကတတိယတရားဝင်စနီးဟိုပြီးတော့တတိယမှာမရကြီးလည်းမရှိဘူးမရငယ်လည်းမရှိဘူးဖြူတယောက်တည်းတူတီတော့စနီးဖြူကစာရွက်ပေါ်ကစနီးတယောက်ပါပဲဖြူမှာဘာပြစ်ရှိလို့လဲဟာမရှိပါဘူးဖြူမှာဘာမှမရှိဘူးဖြူမှာအပြစ်မရှိပဲနဲ့ဘာလို့ဒီလိုအဖြစ်မျိုးကြုံနေရလဲဖြူလဲခံစားချက်ရှိအလုံးသားရှိရလူတယောက်ပါဖြူလေအရှင်တို့ကစိတ်ကူးရင်အိမ်မက်လေအခုတကယ်ပိုင်ဆိုင်ရပြီလို့ထင်ခဲ့မိအခုတော့အဲ့ဒီစိတ်ကူးရင်အိမ်မက်လေကစိတ်ကူးရင်အိမ်မက်လေအဖြစ်နဲ့ပဲပျောက်ပြတ်သွားပြီထင်ပါလေဟုတ်တို့တတိယပြောပါဦးမယ်နော်ပြောတော့လေဘာထုတ်မှလဲကိုကံအကူကသူလှုပ်ချင်လို့လှုပ်လိုက်တဲ့အလုပ်တစ်ခုအတွက်ဘသူတာတာတားလို့မရဘူးဆိုတာကိုကံအသိဆုံးပါအေးဖြူညော်လေးတလို့ဖြစ်လာမှာဖြစ်လာတဲ့အချိန်လေးပေါ်မှာပဲအကောင်းဆုံးပြောင်းရက်တည်တော့ဖြူဘွားအတွက်တခုလေးတော့အားကိုးစရာဖြူကိုနိုင်မဲဆိုတာဒီတော့မပေါက်ပါဘူးဖြူဘွားအတွက်အကောင်းဆုံးအဖို့မှာလေဖြူကိုနိုင်မဲဖြစ်ရတော့မှာပါလေဖြူတော်ရမယ်
ไอ้เนี่ยมาเลยอ่ะมาเลยเปลี่ยนตัวมาอ๋อตัวใหญ่สิงาลาอะไรไม่ตื่นโอ้กูนี่เธอทำไมถึงจะซื้อมีมาเปลี่ยนตัวล่ะทำไมอ่ะยิ้มจีบ่าวตัวเป็ดตัวอะไรส่วนนี้ไม่เท่าล่ะไม่มาเลยไม่หรอกเนี่ยพาลุงมาเลยเด้จะมาโกยไม่ใครหน้าบ้าลุงเปล่าหรอกตัวที่จริงตัวนั้นตัวไม่เลยแม่เด้จะมาเราพามาเปลี่ยนตัวตัวเดียวเท่าไหร่ ทั่วซ่าเลยสรุปว่าไล่ชาไล่อะไรใส่นิ้วหน้าบ่แม่นตะนิ้วใส่จะใส่มาเปียงซ่าเนี่ยฮะใส่ทําไมใส่สรุปว่าดีไล่ชาลูกก้องน่ะหมอกูว่ะสุดท้ายบ่ไม่อยากกลับไปไล่ชาเลยบ่ายี้จิล่ะทําไมซ่าหมดบ่บอกว่าดีอ่ะป้ายโหเองตัวใดสลับผิวไม่ตุ้ยกูว่ะเมยจิรอแล้วเปยตั้วมาไม่ตีกูเลยนี่ไดแม้เปลี่ยนถั่วเด้อะตูเปยตั้วเนี่ยเลยอ่ะฮะงาเปยตีมเลยกว่ะผิวอ่ะไม่ๆมาดิงาไม่มามาหมอกดา ที่จริงกูไม่มากูอยากไม่บอกอ่าแม่งาไม่จริงหนูบอกว่าแม่เนี่ยตีอ่ะนะบาเลยไม่มีมันลั้นถั่วนี่ดาวแม่เสิกไม่ชาอูล่ะซื้อยินนี่แต่บ่ฮล่ะเฮ้ยบ่มาซื้อยินซะไม่ชิอูเนาะตัวว่าตูลั้นตะลาลุอติตุยตัวเลยไจ้เลยเว้ยเนาะกวาชินไปแล้วปี้ๆลุ่ละไปตูลั้นตูตากูลั้นกูตาไปอ่ะฮะอะไรสรุปถ่าไล่บ่มีบักกะตาวินจินนี่อยู่เลยบาเลยปูนี่แหละเฮาดมั้ยเนี่ยบาเลยเมนี่ตางาตําเมยั่วไปเปล่าเนี่ยฮล่ะ
Yo aku tu, tu malay malay marasi, susu mabe bame. Tu malay ada kalengnya, susu mabe mi bale mesir do. Mati malay marasi si bale me. Apa ada jauh la jenawa beli lo kau tu ya? Tu malay aku tu sen nak siapa? Bale ni ada ni lekwe. Aku tu lo tu sih jenawa doh, ema mesir upin ni. Mana mula yang terdua lah, ni ni zaman macam yang dah le. Mau berdua lu berlam esok lah le, ayah mama makai bu le. Ayah lu ada ni ni bapa cip jauh. Mungkin le dia ni ayah lu tua ni lah ni lah macam. Aku cip tua gaya, jangan awak cip macam cip macam. Oh, dah lo jangan dia dah cip balik macam. Hmm, jangan dia dah. Tu apa dia dah? Kami dah tanya ni baru lah. Mau le aku dia, turut tak dulu pun ni beli. Eh, tuat dia dah bah. Tuat dia ke tuat ni lah. Apa yang aku tengok? Oh, asalnya bila bah beli, jangan asal ibu lomi ya bah. Ya, jangan lupa tuan lah. Ti lah aku, mimi ali ini orang lama cemaroh. Tu leh ni mabiu luaran ni bi. Ah, ah ceria awal dah mula. Luaran apa? Ceria bodoh luaran ni deh. Luaran semua ni kuku beti lah. Kuku ni weh ni ama ceri bovi luaran terlai. Ni lah cina sekarang ni luaran ni lah kuku ye. Hala, ada ceria malu luaran poli bo. Kuku ama ini malu luaran poli terdahulu poli luaran ni ye. Yang lain ramu deh. Yang ni yang ni, ceri le kuku si mian song pi lah ni orang cusa beti lah. Tapi macam orang bawa kuku ye, no? Nah ni kau ni buat apa ceri ye? Ho, mimi lu biar lagi, phone cari tu mino, nama biar saya mesti lah, bye bye. Okay okay, bye bye ceri. Ceri ni mah biar biar lah, naik rumah ni dia kuah. Tu kuah yang siu ni lah, jarang mesu eh. Tu kuah yang lagi ingat lah, bukan mah rabu le. Tu ni dia mah biar lah lah biar dia kuah. Hei, mah biar ni dia kuah. 不要我，明天没不要了，俺那把三年嘛就。没有俺不要你啊，明天俺那把别人拍了我嘛，我讲明天。好搞啊，六十八单拿到你妈妈的，没拿到就妈妈的，明天是不要俺了。下午吧，拿不到你那拿到我们的妈呀，车里面妈就别拉倒霉。
तू जाना तो मिंटो का जाओ माँ बो मैं यार तुम्हारे इन्होंने जाने भी हो जाओ अरे हाँ हो गया बो अरे किसान लुसिया में तो शुरू जाओ लोए लाइट ना मैं मानिया तो यूं यूनी जाना है अरे ना मैं जाता माँ मैं बात हुआ माँ बो मैं तेरे कहाँ जाऊँ माँ बो चटना भी क्वा ओ नौ के साथ नौ मशीन को ये चीज अच्छे ही मामा भी उम्र में प्यान याद आवो बे हो रहा है ना ओए तो आमे सो लोली ओ ए तो आमे कैसे भेज रहा हूँ लोली मैंने आज काजू आने में बीते हुए क्वा ती ताऊ का दिमाग सेटाइन ना बुलो ना ओए ना मैं ओए ना भेज रहा हूँ भेज रहा तो क्वा मैंने ने नानी मामू लोगा � เจ้าหน้าเนี่ยอะไรจ้าเนี่ยวะอ่ะไปดูสุราเลยนะลาไม่ได้อะไรกว่าแต่คุยเนี่ยเป่าตัวได้สุราบ้างกว่าไอ้สุราอันนี้น่าท้องลูกก้าวหน้าไปเนาะบ้าเลยไม่เอาบ้าอีกแล้วบ้ามีบ้าแต่เนี่ยจะมาไม่เอากูไปด้วยมาเลยมาไม่เอาบ่ไปเลยสิแต่มาเลยไงลูกไม่ใช่ดอกบ่ไม่ใช่ดอกบ่บ้าไม่รู้หรอกแม่บ้าไม่ใช่บ้า ลูกไม่ใช่อยู่ตัวเลยไม่เปลี่ยนหรอกเลยงามาพิวเด็กคุยด้วยเวียเอามาเดี๋ยวจะมาตัดสินกันอยู่ว่ามีแต่สินอะไรฮะโอ้ที่ก็ข้าก้าวไปแล้วน้าเราเนี่ยเมียข้าก้าวไม่ได้ที่ที่ข้าต้องงานเลยไปเอาอีกเนาะมาตัดสินกันอยู่ว่าจะมาเปลี่ยนตัดสินอะไรเปลี่ยนตัวว่าเราแก่จนเอ้ยเป้าได้แก่เลยเปลี่ยนเลยไม่คุยเวียงานคุยแต่สินมาจะไปแก่ไม่เอาไปละก็ไม่ใช่ก้าวอย่าง ก้องมาบ้าแม่เนี่ยซาดาวก้องเลยทีนี้เนี่ยเราว่าอะไรดูฮะล่ะก็เฮียเดี๋ยวมาเลยทำไมลำซาเนี่ยมันจะเอาเด็ดเดี่ยวสูรุบ้าอุ้มตะขาเรามาท้าอะไรกูไม่รู้สนิทแต่นิ่งก็หน่วยอะไรเจ้าเนี่ยจะได้ดูทำไมลำซาเราฮะล่ะนี่จำท่านได้เนาะเฮียบ้านเชิดดาแปมจีบเขาเฮียบ้านเจ้าจริงวันที่ยามจีเจ็บมาเนี่ย เดี๋ยวเราได้ไม่จ้องเตะวิสุโลภาษาหนึ่งไม่เล่าอะไรพวกอาเดียถ้าเช่นนี้พี่ยามเลยจ้องเท่าไหร่เนี่ยต้องมีกี่ดาวที่เปลี่ยนตัวละที่เปลี่ยนไปเลยไอ้กี่ดาวสุโลนี่อุ้งว่ากูจะลองไม่เคยสุโลจะลองมีอะไรปนเนาะไม่เหรอซีรีส์ไปไม่เท่าเชียงนะไม่ได้แก่เสียงวันซาร์เรสเวนก็ยินดีทบไปไหมเลยตัวบ้าอ่ะโม่บ่าวเป็นตัวแก่ซานาชิมาเปล่าใช่ไหมตัวแก่ซานาชิเดสเวนเนาะ แต่ละสิ่งฉันนั้นเป็นตัวนี้จ้าบ้าละฮะมาห้องมาเรียวยีราตาจีราไปเพียงคนเดียวกันเลยก็เส้นนี้เฮ้ยเอากันอยู่มาเบี้ยอะไรจ้าละเฮ้ยเอากันอยู่มาเบี้ยอะไรจ้าละลูกทุกทุกเบี้ยวบ้าเบี้ยบ้าเบี้ยอะไรเนี่ยไม่ยีกันจะกูเป็นอะไรบ้านนักเรียนนี่ไปเลยไม่พูดอะไรจะรู้ใจตาจังเลยละลูก ติดตาดิเบียสีตอนนี้จีมัวตอนเลยนอกจากติดคุยแบบอาพี่โอมาหน้าท้องโอมาเนี่ยสมองกูกันจ้ะพาคุยมัวเราหน้าท้องเนี่ยลามินตายาลีลามินตายาอ๋อโอ้โหเนี่ยก้าวมาหน้าท้องเลยคุยละเขาเตี้ยบยาแต่คุยเรื่องนับเป้าตัวละสุรวลีลามินตายาฮ่าฮ่าอ๋อ
ngakuma tadi ya ni gua. Ngapiu sih kui topi melu ngapiu dah. Eh? Pada tua topi dah lah. Wah tua ramu topi mau tua tanah paman tiri tu pingu tani ya terok kau ni. Ada jangan jangan kau ni topi melu piu dah. Kamu aku lupa ya. Sih topi. Aku ni naik mana, nama jinai mana. Lo jiwa pasti yang gua. Jilo gua. Sih itu ramu gua bau cempa gua bau ini perlu me. Mada nang ya. Jangan aku di baby dah kejar kusur lah, lebih ya ramah. Kalau kau kan cion, jangan di kejar lama nama lewu no. Umnah lene jangan macam cemil cium. Air lor di sini topu kejar, ang sah sah kena batang uji bilau bilai. Nah, kau jaga lor jangan mui topu. Lupa gua, main lom ni dapat pun apa? Pilihan ni menyayung tempe jangan ada. Di rumah ti, main sah ngau malai balik gua. Oh, terang malai lah. Lah, ngapa gua malai? Mau beli uli mampak macam sah sah. Ngau mana? Hebat beli. Di kejar si uli ni dolly udah mewi lah. Tanya macam mana? Tiada macam piye ada. Cepat jangan awak jual lagi. Tuh lagi tiada macam apa. Tuh lagi tiada macam apa. Tuh macam mana? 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 Tuh Piu lagi usai dah bawa dolly. Piu jauh dolly tiba. Di mana ni kerja tu piu belau kiu sai dia sa dolly ti zoma. Kau dah roh bade. Aku hal ni macam apa tuan no? Ayen lang ni romi ya do. Jauja sura mewa. Apiu tu juga kain jala mew. Tuh roh kiu sai piu tu ino. Tuh macam apa dah? Tu mai beka. Mayau dia ngapa cebong ni macam pilih bu. Abu asu ayu aja, ayu kayali di si oma, tu mereka tua dah lama oma. Pune terlalu lada dari yang jadi apa dolly? Pune dolly terlalu ni jenak bu. Tapi me, pune bawa asu lama dolly. Hei, lu sama enggak? Oh, minyak yang jauh ni, oh naik kelar tu, kau baru jauh ke dia. Oh, biro gua, oh, kena lawak kau ni macam gila dia. Eh, hari ni apa gua? Naik kelar dah mah, pokok lu dah kau nak kau lawak jauh dah. Eh, ni mah ceri udah kita coba lo. Ho deh, weh. Ha, ya, momo. Memang perlu ada orang, ha? Ha, biro ramah jauh ke, ha? Eh, dah biro apa gua? Hua kau baru mah naik kelar di mah ceri udah kita deh. Ha, kau baru mah mau bawa weh le, naik kelar mah. Adi naik la mali, sejauh ini ni hot ya hot yang ni tuaga ni dah ada. Hei mama, hola. Hobar esuni mabe gua, di kong tuan nusa dah dah mesti jang sah ni dah ada. Piangan ni dia jauh mewu piang mabe awan ni lu, mana dia dek? Hei mama, kau beli lagi hola ya? Beli lagi ceri ya? Kau mesti apa dah? Mewu ngan beli ni apa? Mau beli apa ya? Tuaga lo dekai tuaga dah. Tapi di kong beli lu, mana beli lo masih? Wudah sahro dekai nengen ya tu. Ada ngan beli lah. Mesti apa dah lo ngan beli ni no? Hobar beli gua. Mereka cair ini betul le, berapa kau yang jual mereka? Ada jualan. Oh, bapa ni dengan nyama, terlalu kara jualan mula kau sama puai tu bawa. Jauh mana ni, jauh mana tu jam mana? Nanti tu nama muda. Kau mau lagu hari kau ni sekarang kau jual yang mana yang mana ni? Hei, kacau. Mereka ni susu biasa ni apa? Hukum aku tu cair itu tiada macam aku. Dia yang nobi awak mabe kau ni. Aku orang jili, nenek dia biasa memang nak biasa lah. เนี่ยเราคงรู้เรื่องมวยเลยช่วยหรอฮะก้ามาแล้วล่ะก้าปลาอะไรปลุกพี่เราโมยเลยช่วยเราไม่ได้ความหลังนั่นแหละมาดูมาดูที่กองเลยไปยาวกองที่กว่าช่างมันเลยทำไมกูมวยเลยเราช่วยนะบ้านบ้านนี่อะไรวะก้าไปเฝ้าเราเซเลนอยู่มวยอยู่ช่างนั้นช่วยเราเข้าไปไหมแกมาดูกูแก้เองก็ว่าสายตัวอีกตัวเนาะเนี่ยว่าเองก็ทำได้ไหมล่ะกูจะทำได้ไงเอ้ยกูจะทำได้ไงยูนั่นได้ไงยูแก่เนาะแล้วว่าช่างอะไรยูนั่นไม่ได้ยังตามทำแล้วพี่กูก็ไปทำไ
哎呀！刚刚没买到，不让拿了。哎呀！
เฮ้ยเก้าเนี่ยเก้าเนี่ยเฮ้ยเอ้ยเบี้ยวอ่ะสิฮอบบี้เบี้ยวฮอบบี้ฮอบบี้อ่านี่อ่ะเราสิมาเนี่ยมีอะไรอยู่เว้ยงั้นไปลุ้นมาดูยามาดูนี่นึกว่าการกันอะไรงั้นเราใส่เงินมาไปยามาขนาดนี้เฮ้ยฮอบบี้เฮ้ยยามีเบี้ยวฮอบบี้เฮ้ยฮอบบี้เอ้ยฮอดเดอร์ไอ้เสือเด็กก็ลงมาเกินนะ อะไรก็ไม่จ่ายเงินเลยนะอืมอันสุดท้ายเป็นอะไรใช่ไหมเนาะเชื่อซีเดียวจะโดนน้าเลยทำไงเรื่องเป็นเนี่ยวาลีลาทำอะไรก็เป็นเรื่องนี้ตีแล้วฉันเอาฉันเอาไว้ก่อนนางกูน่ารักมันฉันเอาแล้วส่วนน้องกูเอ็นยันแล้วมันเพี้ยบไปที่ไหน เอาเด็กว่ามาสู้พ่ออีพ่อไปเสียที่มาส่วนน้องมาดูเลยสิเด็กก็ขันจังเลยสิขันลุยอะไรวะพี่เดียวเราชิบาเด็กก็ยังก็เราพยายามวัดยาพี่สิมาชิบาวัดยาอะไรอ่ะพวกข้าซาตานน่าเลยมั้งอืมมาดูว่าข้ามาโคตรเป็นใครล่ะเนี่ยอ๋อยาอะไรก็ที่มาไม่เอ๋บ้า พี่ไม่เอ๋เปล่าพี่ก็สาวเนี่ยสาจิมาไม่เอาจ้าพี่สาจิวะการช่วยมันสำคัญเลยก็การช่วยเนาะก็เอ๋เบียร์ไปสาวไปไหนมาพามาเล่าไปไหนมาไม่เข้าพี่อ้ำหน้าวันเนี่ยก็ยังพี่เล่าไปไหนมาเลยตัวหาดูตัวเองมาไม่เอ๋ป่ะสิก็สาบลายเนี่ยในนี้เราสาวตัวลูกเจ้าสาวปุ๋ยเปียกไทยได้แล้วเนาะก็ตัวเราปุ๋ยได้แล้ว อาจจะเจ้าสาวตอบไปว่าเนี่ยเสียดายแล้วเนาะ ตามข้อนั่งมาสิข้อรับลูกข้อรับมึงขอว่าอูพามีนลูกไปยามเลยลูกตามมีมลูกว่าอ่ะสมมติว่าเนี่ยมันมีเนี่ยลูกว่าอย่างตัวข้อเลยไหมมาข้อยมาตัวเนี่ยตัวนี้เอาเด็กลูกแลนี่ไปสิมันเอาเช่นเนาะโอเคถ้าสุดตัวละอ๋อเดี๋ยวแต่กิลูกตัวมีลูกสิงานลูกตัวบีลูกเปล่าละตัวนี้เอาเช่นเพียงมาสุดลายมันเอาเช่นเอาหูลูกจ้าตัวนี้เอาตัวมันเอาเช่นเนาะ ตาลายตาตาวะเลยพี่จะยังลงเอวุฒิไหนฮะล่ะแต่ไม่เราดอกไม่เปียกอะไรก็พี่จะกู้ดอกเลือดดิบุรีไปใช่ไหมยาบ้าเลยวันที่อาญาสุดสักครั้งเราเจอเนี่ยนะเข้าใจพี่เลยไอ้วันที่อาเราดาวอีญาสุดสักครั้งเต็มมือนะ อ๋อตอนนี้พี่ผมซีตัวมึงกี่สาว
လို့လေစနိုင်မလားစာဝတ်ပြည့်ပြီးရင်တော့တခြင်းသွင်းမပြင်ဆင်ပေးသွားပြီအဲ့ဆိုရင်ခုနေကိုအစမ်းတပိုးလောက်ဆူပြလို့မရဘူးလားဘာဆိုချင်လို့လာပြီးလက်တို့နေရလေတကယ်နားတော့ကျွန်တော်ကရပါတယ်ပရိုဂျူဆာကြီးပဲဆိုပြအောင်ပေါ့ပြောလို့တော့မပြောပါနဲ့ကွာဟိုကိုယ့်ရဲ့ကိုတိမိတ်ဆွေတယောက်ဆူပြတဲ့ပုံစံမျိုးပေါ့ဟာမင်းဒါဆိုရင်ဖြူကြိုက်တဲ့တခြင်းလေးတစ်ခုဆိုပြမယ်နားနော်ကျမငါအလုပ်ဒီမအားလို့ပါမင်းသွားလိုက်ပါမသွားချင်ဘူးဗျာကျုပ်လည်းဒီမှာအလုပ်ဒီအများကြီးပဲခဏနဲ့တူတူပဲဥစ္စာဟုတ်ပြီကွာမင်းကလူငယ်ဆိုတော့တွတ်တွတ်လဲ့လဲ့ချင်တယ်လေအဲ့ဒါကြောင့်မင်းသွားပါဟာမသွားချင်ဟိုကိုဝင်းကကျွန်တော်လက်ဆိုင်အတွေ့အကြုံအများကြီးရှိတယ်ခင်ဗျားသွားတော့ပိုကောင်းတာပေါ့ဟုတ်ပြီကွာငါမိခင်အိုကြီးကိုလွတ်ကျွေးနေရတယ်ဆိုတော့ငါဒီမှာငါမရှိလို့မဖြစ်အဲ့ဒါကြောင့်မင်းသွားပါကျုပ်ဘောပါထုလေဖြူကိုစောင်းရှောင်းနေရတယ်ဥစ္စာကျုပ်မရှိလို့မဖြစ်ဘူးဆဲမှာကျုပ်မင်းမသွားဘူးလဲသွားလား
ขมยาตอละไม่ตอละไม่ตอละอ๋อเนี่ยเลยอ่านี่เฮ้ยนี่นี่จะมองขมยาบ่ให้ผิดนี่จ้ะบ่ผิดอ่ะมาละกว่าตัวตูเนมากะทาตะคู่ลักษณะบิงเอาตีนต้นลุ่นนี่อะเตยอ่ะดีกว่าลุงเงินไม่รู้ตัวหลุดอะนี้นี่อะก้องละกว่าเนเนเนจะมองอ๋อต่อจ้ะครับกูกันจังละเตยอ้วนเลยก้องฮะเอ้อขมยาเราไม่ตั้วจินเนี่ยเนี่ยก้องสวยชินจนเราไปตั้วเลยจ้ะมั้ย ฮะไอ้ปรเจกต์อ่ะจี้เลยกว่าเมคนละชิละเมเนมาเนี่ยมาจ้าจะจาลีก้องเลยเปล่าจี้เปียวเนาะยังอลวยตะกูลาลุยะเนี่ยเนี่ยหมอบูลาลุไม่ยะเลยไจ้เลยเว้ยจ้าฮะอะไรบ่รู้เพี้ยนะจังหวะมันนี่จนเอาลุเนี่ยฮะพี่โอเตี่ยวแท้ๆแกมาล่ะโหดตูน้ามันนี่จนเอาลุกูเนี่ยตั้วจินน่ะนี่ซ้ําเอาเมอะน้ามันนี่จองพี่ว่าพี่บาดิลุกนี่ ทำไมจะน้อยสิ่งจะน้อยไม่ได้ไหนด้วยกองใจเป็นตัวไหนผู้ชุกคนเลยไหมไอ้เราตัวเนี่ยเวซองทัดตัวเราเก่าลงมาเลยนะแต่คนนั้นมาสาวด้วยสาวเจ้าจะงับพี่จอยไปทางไหนเลย พี่เสียเสียบอกมาเสียอย่างนี้เสียก็สบายพี่เลยก็ทุกคนชาลุสามวันพี่มาจ่ายได้ทารุลูกนี่อะไรนะที่สามชีวาอุ้งกูตาหัวมาพร้อมชีพามชีเดียวเทย์จะมาอยู่สายอุ้งกูว่าก็ต้องในกองนี้อ่ะมั้งกองมาอีกอย่างเก๋พี่สามวันเสียสุดตอนนี้ตัวเราเล่นเราจะนั่งจ่ายเนี่ยไหมเนาะโอเคอ๋อหัวใจพี่สุด แกกาเลยเอาไปซาบิเซนเนี่ยทหารเลิกแค่บีบีนี่เป็นสิ่งที่ว่าทหารเลิกวันเดียวแล้วเลยใครจะกูเดี๋ยวอารมณ์ไปดีไปมาดูนี่ตอนนี้มีอยู่ในรถทหารเลยหรือเปล่าทหารอยากพิวเมย์ด้วยเช็คยุคจลอทหารได้ไหมล่ะอยู่ตัวอะไรบ้างวะขมยาเป็นมีบ้านมาเนี่ยเชิงลูกไปเช็คยุคทหารอายุตัวเราอีกว่าที่พี่สี่ยังเอาหนี้ได้เช่าแล้วนี่มากว่างาสิกงาติอยู่ตัวลงเช็คผมว่าแกจะมาดูตัวกาบอกว่าเดี๋ยวเลยตัว ทำไมเหรอไม่อยากรีพิวบอกกันแน่ๆเลยว่ามันเส้นเราไม่ดีรู้เลยพิวเป็นเราดิขันท้าตัวมันเป็นเราดิเศรษฐีไก่ตัวมันไม่เอาเราดิประหยัดเสียดเองอ๋อมาอยู่ตัวจริงนะกว่าฮะมีตัวจริงพูดใจเดี๋ยวอย่าไปไล่บอกว่าลุกไปไล่บอกว่าที่มาทำกันเนี่ยเดี๋ยวมาไม่ลุกมาพิวตาวงอยู่ตัวลมหูตาวงอยู่ตัวนั่นมาดูในเสียดรูปพี่เนี่ยมันน่าเลยล่ะที่ว่าไม่มาตัวเรา
ကျွန်တော်တထေးလုံးခေါ်ပါနဲ့ဗျာကျွန်တော်လည်းကလေးလေးတွေ့မနေနိုင်ဘူးဗျာတကယ်တော့ကလေးဆိုတာအပြည့်အကင်းစင်ဆုံးဟိုအဲ့ဒါဆိုလဲဆရာမိမမြန်ဘူးပေါ့ဟိုမရှိသေးဘူးဆိုလဲရှာအဲ့ဒါမှဆရာချစ်တဲ့ကလေးတွေရမယ်မဟုတ်ရင်သူများကလေးတွေပဲချစ်နေရမယ်အော်ရှင်းရတယ်ဆရာကအမှားစရိုက်ဘာတွေတော့ပြောနေမှလည်းမသိရှာပါလေဗျာကျွန်တော်လည်းရုပ်တရက်ဆိုအိမ်ကိုလွမ်းသွားလို့ပါအဲ့ဒါဆိုလဲတရနေ့ရက်လောက်လာပြီးပြန်လိုက်ပါလားဆရာအိမ်ရတော့မိသားစုနဲ့တွေ့လို့ပြောရတာပေါ့ဆရာကြောက်တဲ့စားတော့ဟုတ်ကဲ့ကျေးဇူးပဲနော်တထူအလုပ်ကိစ္စတွေပြင်ပြင်ပြန်လာခဲ့ဖြူစီတီကိစ္စငွေစင်းရှင်းနေတာပြီချယ်ရီကလည်းဖုန်းခဏခဏဆက်တယ်မင်းနဲ့မပြောလို့ဒေါခံနေတယ်သူလည်းပြန်လာတော့မှထင်တယ်မင်းနဲ့လက်ဆက်မင်းနဲ့တော်ပြီးပြန်လာခဲ့တော့ဒါပဲဆက်ရည်လည်းမင်းကဖတ်ချင်မှဖတ်မဲ့ကောင်တူတူပဲတော်ပြီးကန့်ချွန်ဖြူဖြူရဲ့ကိုကဘာဖြစ်လို့လဲကိုကอ๋อผิดๆตัดกันล่ะบาฮ่ามาต้องสัตว์ถ่ายนี่ปล่อยจักมาพี่กูจูเนี่ยอ่ะพี่เอ้ยกูกันดิใบเนี่ยที่ไก่อ่ะบามันไม่ได้ไม่ที่เยอะป่าวเปียที่ผู้อนินีตาตาตะซงตะคู่ผิดตัวเองหนอติดทูอ่ะจกกูปยัตนาชานี่มามะลิปยัตนาชาผู้อนินีตาตาเลยตูกะเล่ผิดผิดต่อมั้ยซะเราติยะล่ะไม่ติป่าวคี้ตัวล่ะไปจาล่ะเลยเอ้ยอะห่ากูเปียวมะโลดิใบเกษาဝင်ล่ะนะเนี่ยกูเกษามาเม็ดตัวอ่ะบาเกษาเนาะติดทูเปลี่ยนล่ะတော့มั้ยเอ๊ะกูเปลี่ยนล่ะมั้ยฮะล่ะตะแกตะแกฮะว้านน่ะเลยดาบ่ต้องเปลี่ยนมาเปียวๆมันแน่เปลี่ยนแน่เปียอันนั้นป่ะอืมไอ้คงว่าเลยเม้นถ่ายมาเลยจิตดีชื่อแล้วเว้ยเม้นไม่ชื่อหรอกงั้นมาอ้าเงยดูโหลบาโลเนี่ยกูโรงงานนี่แจกให้กูล่ะอ้าโหลแจกให้สาจกสาร้านเนี่ยตะคาล้วยไปแกจำมาไปเฮียอ๋องเอ้ยไม่แจกนี่มาโรงงานเนี่ยเดี๋ยวยิงผิดนี่เอ้ปรมาสงผิวแกซีรีส์เคสอ่ะกูอิญชินอ่ะได้ครับครับกูก็โดนแล้วတို့ကုမ္ပဏီနဲ့မင်းမရှိတဲ့ကာလအတွင်းမဥက္ကဋ္ဌမျိုးအဲ့ကုမ္ပဏီကိစ္စကထားလိုက်အရေးကြီးတာချယ်ရီကိစ္စချယ်ရီဖုံးဆက်တယ်ဆိုပြောအောင်ပါတယ်လေဘာတူလဲအဲ့ဒီကိစ္စကိုဝင်ပြောမင်းပြောလိုက်ပါဘောကိုဝင်ပြောလိုက်ပါဟောမင်းပြောလိုက်ပါဆိုကဲဘလို့လဲဗျာခင်ဗျားတို့တွေကကျွန်တော်မသိကျင်တဲ့ကိစ္စကြောင့်အတင်းတယောက်တစ်ယောက်လူပြောနေကြတယ်သိကျင်လို့ပြောပြပါဆိုတော့ဟိုလူလွှဲချဒီလူလွှဲချတယ်ဘာလဲခင်ဗျားတို့ဘာသဘောတွေလဲဒီလူကွာနောက်ဆုံးချိန်ဖုံးဆက်တော့လာမဲ့တောက်ကြနေမှာမြန်မာပြည်ကိုပြန်လာခဲ့မယ်တဲ့ဒီကိုရောက်တာနဲ့မင်းနဲ့မင်္ဂလာဆောင်မယ်တဲ့ကဲအဲ့ဒါပဲအခုလာမဲ့တော့ကြချေးပြန်လာမယ်ကျွန်တော်လည်းမင်္ဂလာဆောင်ဖို့ပြန်လာမှာလားပါလေမင်းဖြူကိစ္စကိုတရိယာသွားတယ်ကျွန်တော်ဖြူဘယ်လိုပြောမလဲမသိဘူးကျောင်းတော့တခုခုကိုတော့ပြက်ပြက်သားသားဆိုးပြက်ပြီးရှင်းရလိမ့်မယ်ကိုသိမင်းချယ်ရီကိုတကယ်လက်ထပ်ကြည့် तू ကမျောလင်းချက်ပြည့်နေပြန်လာတဲ့သူကြီးကွာပြန်လာအောင်မင်းမခိုးရတယ်မလားလို့ကျွန်တော်ဘာလုပ်ရတော့မင်းလှုပ်တင်တော့လှုပ်မှာလားလှုပ်ချင်တော့လှုပ်ငါရင်ထဲမှာတော့ညလုံးချက်အပြည့်နဲ့စိတ်ကူးတွေရင်ပြီးပြန်လာတဲ့ချေလေးကိုရင်ဝဆောက်ကန်လိုက်ရတဲ့အဖြစ်မျိုးဖြစ်ချင်အဲ့ဒါဆိုလေရပါအကောင်းဆုံးဖြစ်အောင်လုပ်ပေးရမှာပေါ့အဲ့ဒါကြောင့်သူကဖြုတ်ပေါ်မှာဆိတ်ငါနေတော့အဲ့ဒါလုံးမသိရအစိုးရရဲ့တို့ဖြုတ်လက်မထပ်ပါဘူးအခုတော့လေတယောက်အမေဆိုရင်လက်မအပြည့်တခုလက်တလင်းกว่าဆိုရယ်ဘွဲ့ကိုထပ်ရလိုက်တာပေါ့လေတို့အနေနဲ့ကတော့ဖြူမဖြစ်နိုင်မှသိနေလို့ဖြူမျောလင်းနေခြင်းနဲ့မျောလင်းနေတာကိုမမြင်ရတော့လို့အပြတ်ဖြတ်လိုက်စေခြင်းနဲ့ဆန္ဒနဲ့ပါဖြူစိတ်ချပါဘုခင်ဖြူလက်မထိုးပေးလိုက်ပါမယ်သူ့အပေါ်မှာထားခဲ့တဲ့မေတ္တာတွေနာကြီးစိတ်နဲ့ဖြူချေဖြတ်ပစ်လိုက်ဖြူစိတ်တောင်သူကောင်းကောင်းသိစေရမယ်ဖြူကအားကိုးရမဲ့နေတဲ့မိမတယောက်ဖြစ်နေမယ်မယ်ကို့အပေါ်ရရဆက်ဆက်စိမ့်ငါသွားတဲ့လူတယောက်ကိုဘယ်တော့မှမျက်ရည်ခံထိုးပြီးဒူးထောက်တောင်းမယ်မယ်မိမမျိုးမဟုတ်ဘူးဆိုတာသူသိသွားစေရမယ်တခုပဲသူ့ကိုပြောလိုက်ပါဒီနေ့ရစပြီးသူ့အတန်လည်းမကြားခြင်းသူ့မျက်နှာလည်းမမြင်ခြင်း
နောက်ဆုံးသူ့ရိတ်တော့မမြင်ချင်ဘူးလို့ပြောလိုက်ပါ။ဟုတ်ကောအာကန်းလာလေ။ဟောဖုန်းကတော့ခေါ်လို့မရဖြစ်နေ။သူ့ဒီဆက်နေခဲလေးစီလား။အေးကောအိုဘာစီကောမဝင်ဘူးပြန်။ခေါ်လို့မရလဲခဏချထားလိုက်အောင်။တော့ဒါရင်ဖတ်ကြည့်လိုက်။ဘာလဲကောမြင်။အလုပ်ကိစ္စတော့မဟုတ်ဘူးနော်။ဟုတ်ပြီကွာရှင်းစာချုပ်ပါဟုတ်တယ်သူဘက်ကကွာရှင်းပြဆဲကြောင်းတစ်ဖက်သက်လက်မှတ်ထိုးပေးလိုက်တာနေသေးချဖတ်ကြည့်သူဘာပြောသေးလဲသူဘာပြောရောမင်းနဲ့မဆိုင်တော့ပါမင်းလိုချင်တာရရင်မလားဒါတော့ဒါပေါ့ကွာဒါပေမဲ့ तू တော်တော်လေးစိတ်ကြီးခိုက်သွားတာမသိဘူးမင်းမသာခံစားတတ်တဲ့နှလုံးသားရှင်ဒီလိုမေးကြတာမလို့။ तू ဘယ်လိုခံစားရမလဲဆိုတော့မင်းသိမသိရ။ဘာလို့စိတ်မကောင်းတော့ဘူးကွာ။ဒါပေမဲ့ငှားမှလည်းဖြည့်ရှင်းစရာနီလန်းဟာ။ Hello Taylor Che ကိုတနေ့လုံးဖုန်းဆက်နေရောလုံးဝခေါ်လို့မရဘူး။အခုလေးတော့ထိုင်ပြီးဆက်နေသေးတယ်။ဟုတ်ရဲ့လားယုံလိုက်မယ်နော်ဟုတ်ပါဗျာတကယ်ပြောတာယုံလိုက်ယုံလိုက်ယုံပြီယုံပြီကဲဒီတခါကိုကိုရောင်ချေပြောမယ်မနေ့ပြန်ချေပြန်လာမယ်သိလားမနေ့ပြန်ချေတကယ်ပြောနေရလားမယုံလားယုံပါပြီဗျာယုံပါပြီမနေ့ပြန်ပဲချင်းတယ်โอเคစိတ်ချအတိအကျကိုကိုကိုတိုင်းလာကြည့်မယ်နော်ဟေးကန်းချွန်းလားငါဒီနေ့ကုန်းမီမလာတော့ဘူးយ៉ាងအခုချဲရီကိုလေစိတ်သွားကြုံနေတယ်ပြီးရင်ချဲရီအိမ်မှာပဲရှိမယ်ဒါပဲဒီနေ့ဒီမလာဘူးဆိုလင်ကုန်းသွားမလို့ဆိုဟုတ်တယ်ဘာမင်းကအရေးတကြီးမေးတာရှိလို့ပြန်ခဲ့တာကျန်ပြီဖြူရကုန်းကိုသူနဲ့ရတယ်ကုန်းနဲ့မင်းကငါနဲ့ရတယ်လို့ဆွဆွဲနေမဟုတ်ပါဘူးကွာငါတကယ်သိချင်လို့မေးနေတယ်ပြောတတ်မှာပေါ့ဖျောက်ချူမလင်းတယောက်ပဲရှိကျန်မင်းမမိုက်ရိုင်းနေတော့မင်းကအဲ့ဒီလိုမမဲ့ရဲရဲကြောမှနားထဲဝင်တဲ့ကောင်နေစားမဟုတ်ချူမကိုဝင်ရှိနေလို့မင်းဘာတူပါပြောလဲဖြူကိုဝင်နေအခုပဲလမ်းမှာတွေးခဲ့တာนี่ซะหมอไอ้กิซาโจกก็บาลุอติไม่ไปจ้ะฮะมึงมาเสิมวนซะล่ะอติไปเลยอโปเว้ยบ่เมียผิวเนี่ยปัดตันเนี่ยบาเปียวขันเลยผิวเนี่ยซีดีกิซาอยู่สกาลองห้ามขันกว่าอะล่ะงางวยทุบไปพี่แกอซ้องโหลตบอทาพี่ซะอะล่ะเว้ยมึงผิวโลว่าทินเต็นเลยล่ะเนี่ยมาผิวเนี่ยซีดีบลาออกเนี่ยมึงตีล่ะบลุชิมาเลยกว่าแม่เนี่ยแม้ตัวตู้ตาไปเลยงาอสะกระเดะตู้เมียดองเหมี่ยวไปล่ะบ้ากว่าเมียอ่ะเมียดองเหมี่ยวไปดิฮัลล่ะฮะยีดองอยู่แล้วชินน่ะกว่าเดี๋ยวแม่เฮียဖြူကမင်းမြေတော်မမြောက်ခင်เนี่ยနိုင်မယ်ကြီးအဆိုးတော့ဖြစ်ပြီးသားကွာပထမအခွေတွေကအဆိုးတော့လာမင်းတရားဆိုဝော့ဝော့ကွာအောင်မြင်မိသားဘာအဆိုးတော့လာမင်းတရားဖြူဟုတ်လို့လားကွာသူဘသူကငွေထုတ်ပေးမှာဘသူမှထုတ်ပေးစရာမလိုဘူးသူကိုယ်တိုင်ထုတ်တာဖြူကတထဲသမီးချမ်းသာတာမှာမေးလောက်နင်းနီးကိုချမ်းသာတယ်မိဘတွေဆုံးမသွားလို့အားကိုးတာမရှိဘူးချမ်းသာတဲ့များလို့ဘာမှအပ်ပြီးဦးလေးနဲ့တော်ဒီမှာရိုးရိုးကုတ်ကူလေးလာနေဟုတ်လို့လားဟုတ်တာမှာတိတ်ဟုတ်တာပေါ့စီးရီးကထွက်လာမယ်အမျက်တွေပါထဲ့ပေါင်းလိုက်ရင်မင်းလောက်ကိုချမ်းသာနေပြီတထူဒီမှာတထူမင်းထုတ်ပေးတဲ့ငွေဖြူကရည်တောင်းရှင်နေလို့အဲ့ဒါကိုမင်းကမြေတောင်မြောက်ပေးတယ်လို့မင်းပါဇက်ကထွက်ရသေးတယ်ကွာအခုချိန်မှာဆောင်းဝင်လောက်အဆိုတော့လာမင်းတရားဆိုဝမ်းဝမ်းကိုလဲနေတာမင်းသဘောပေါက်မင်းကတော့ပြစ်ထားတာပါကွာဘာဘာဘလို့ဖြူကဆောင်းဝင်လောက်ဟုတ်လားဟုတ်တယ်လေအခုဖြူတက်နေတာဆေးတက်ကတူလေဆေးကြောင့်သူကဆောင်းဝင်လောင်းပေါ့ဟာမင်းကငေါ့အဘာလို့မပြောကြတာလဲကွာဘာလို့အသိမပေးကြတာလဲမင်းကတော့စိတ်ဝင်စားနေဘယ်တော့မှမေးဘူးလို့လေ
ဖြူတာဝန်ချင်းပြီးရောဆိုပြစ်ထားခဲ့တာလည်းမင်းပဲလေဟုတ်နော်ဟုတ်တယ်ကျွန်တော်ဘယ်လိုပြောရမလဲဗျာဘာမှမပြောနဲ့ဟဲ့မင်းပြောခဲ့တာလည်းငါအားလုံးမှတ်မိဖြူရဲ့အနေထားမျိုးနဲ့ဒီလိုကွာမျိုးနေရတာစိတ်ဘူးတော့မြင်နိုင်ဘူးဆိုဖြူကမင်းပေးတဲ့အခြေအနေမျိုးနဲ့ဆယ်ဆတောင်နေနိုင်တယ်ဟဲ့ဖြူကမင်းကိုချစ်လွန်းလို့တာကြိတ်မြစ်ပြီးသိခံနေခဲ့တာနောက်ဆုံးတော့မင်းပေးလိုက်တာတစ်ခုလက်တလင်ကွာခလေးတယောက်အမေဆိုတဲ့ဘွဲ့ပဲတည်ထူထားဆိုရင်ဖြူလွယ်ထားတဲ့ကိုမငါငါရည်သွေးနေပေါ့ဟုတ်လားကန်ချူဟယ်လိုဟုတ်ပါလေဟောတော်လုံးလားပြောဗျာခွဲမှုရမဟုတ်လားဟာလာကြပါလာကြပါချက်ချက်လာခဲ့မယ်ဟဲ့မင်းဘာလို့လဲဖြူလားခွဲမွေးရမဆိုတော့ဖြူလားဟုတ်တယ်ကွာငါဥသွားလို့ကွာဖဲမှာငါလဲလိုက်မယ်လေကွာဖြူဖဲစဲအောင်မှာဟဲ့မင်းမလာလို့မှာလဲမင်းတော့မဆိုင်လို့လေဟာဖြူကငါမင်းမကွာငါစနီးခွဲမွေးရမယ်ရင်သွေးလေးကငါရင်သွေးလေးငါလိုက်ရမှာပေါ့ကွာဖဲရမင်းချက်ဒီစိတ်ကောင်မှာမင်းမကြောက်ဘူးလားမင်းလေးစိတ်မှာသွားကြောက်မယ်လေကွာသွားလေကွာအကုန်လုံးကိုလုစားမှာဒီပါဖဲရဘာအလုပ်ငါလုပ်နေတာဖြူကငါမင်းမငါစနီးချက်ရငါစနီးမဟုတ်ဖြူနောက်မှာသွားလာစမ်းမှာကွာတော်ရဒေါ်ဇလက်ပြလူနာရှင်လားရှင်ဟုတ်ပါလားရှင်ဟုတ်ပါလေအော်ဟိုလူနာကိုခွက်စိတ်မွေးဖောက်ဖို့အတွက်လေသဘောတူကြောင့်လက်မှတ်ထိုးပေးပါကွာသူခင်မမပါဘူးလားဟိုဟိုသူတို့နှစ်ယောက်ကဟို question ပြီးသားဖြစ်နေပါလေရှင်ဟိုဒါဖြူဖြူမွေးပြီလားဟိုအချိန်နေရပါလေဟိုခွက်စိတ်မွေးဖောက်ပေးဖို့အတွက်လက်မှတ်ထိုးဖို့ပြောနေရပါဟုတ်ဟာလားဟိုအဲ့ဒါကျွန်တော်ထိုးပေးမယ်ဒီဘာမှထိုးရမလဲရှင်ကလူနာနဲ့ဘယ်လိုပတ်သက်လဲကျွန်တော်သူခင်မတွေ့ရကြပါရှင်တို့ question ထားရစို့ကွာရှင်းနာဆိုတော့လက်မှတ်ထိုးတရားမဝင်ဘူးเนาะဟာကွာရှင်းနာလို့ဘာသူပြောလဲဟိုလက်မှတ်ကျွန်တော်ထိုးပါမယ်အဲ့တော့ကျွန်တော်တာဝန်ယူပါတယ်ဗျာတိတိကျကျဖြစ်စေခြင်းလေဒါအသက်နဲ့ရင်ရတဲ့ကိစ္စမလို့ပါဟုတ်ဆက်မကျွန်တော်သူ့ယောက်ကြပါအောင်ရှင်ဗျာကဲအတော်ကြီးတာဝန်ယူလားလူနာနဲ့ကွာရှင်းနာဆိုတော့ကျွန်မလက်မှတ်မထိုးစေခြင်းဘူးเนาะကျွန်တော်ပြောလို့ရှိအောင်ပါဗျာကျွန်တော်တကယ်သူ့ရဲ့တရားဝင်ယောက်ကြတော့ပါဒီချိန်မှာမင်းညင်ရမယ့်အချိန်မဟုတ်ဘူးအသက်လူနေရတဲ့အချိန်ကွာအရန်ရေးကြည့်နေတယ်ဟိုတော်လုံးပဲလက်မှတ်ထိုးပေးလိုက်သူပဲအထင်းကြီးအစ်မလားကဲဆိုတော့တော်ကြီးတိုက်ခဲ့ကျွန်တော်ရွေးပြူမွေးတယ်မွေးပါရှင်ဒီကြောခရီးနေမှာပါတယ်ဘာလဲမွေးလာကြားလေးမွေးပါတယ်ခလေးလေးတမ်းပါပါရှင်ကြောက်ကြလေးလေးကြောက်ကြလေးလေးကြောက်ကြလေးလေးရမ်းအော်နဲ့ဒါဆေးကိုမင်းရဘွားမပျော်လို့လို့ပါဘာလို့ဘယ်တော့တွေ့ရမှာလဲခဏတီးခတ်မှာနေသားတစ်ချောင်းဖြစ်ခဲ့လို့ရှင်တွေ့ခွင့်ပေးပါမယ်ရှင်ဆမ်မဘယ်တော့ကြောက်အောင်ပါလဲဗျာကျွန်တော်တွေ့ချင်လာပြီကဲခလေးဖေးခဏလေးတော့တီးခတ်လိုက်အောင်နော်တတလုံးပြစ်ထားပြီအခုမှအဖြစ်သေးမနေနဲ့မင်းရေမိထိုင်မင်းနားမလဲပါဘူးကွာမင်းမခံစားရတယ်ပေါ့ရှင်းရှင်းပြောမင်းလူမဖြစ်သေးနားလေဒါလေးဒါလေးဒါလေးရှင်းရှင်းတောင်းမတီးပါနဲ့ဒူမာလေးဖြူရတာကိုယ့်ရှင်သွေးလေးလေကိုယ့်ရသားလေးလေးဖြူရရှင်နဲ့ကျမနဲ့ကွာရှင်ပြီးတော့ရှင်နဲ့ကျမနဲ့ဘာမှမဆိုင်တော့ဘာလို့ပြောလိုက်တာလဲဖြူရကျမရှင်ကိုရှင်းစောပြောနေအကုတ်တူကျမဒီကလေးကိုဖခင်ကျင်နာမှုနှွေးထွေးမှုအပြစ်မှုတွေဘာမှမပါပဲကျမမှာရှိရဲ့အင်အားနဲ့ကျမသားလေးကိုခက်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 မွေးထားတာရှင်ခုမဖေးလာမတော်ချင်ပါနဲ့ကျမသားနဲ့ရှင်နဲ့ဘာမှမဆိုင်ရှင်သွားပါလားမဟုတ်သေးဘူးလေဖြူရဲ့ကိုပြောတာနားထောင်ပါဦးကျမရှင်ကိုဘာမှထပ်မပြောချင်ရှင်သွားတော့ကလေးကမိခင်ကအခုတော့မှမွေးပြီးတာစားဖြစ်တော့သူ့စိတ်ထိခိုက်မစကားလာမပြောပါနဲ့ပါရှင်ကျမတို့မတွေ့ချင်ဖြူတူတူညားလေတဲ့
กูเฉยมาเลิกเยอะดีตองเนี่ยเลยกูเอ้ยเฉยเฮ้ยกูเอ้ยกูยังขันตาเนี่ยเฉยกูยังขันตาเนี่ยพอเพลินเลยกูเอ้ยเฉยอยากกูเนี่ยแล้วถ้ากูเปลี่ยนลาแกอ่ะนี่ บ่เฉยบ่ที่เด็กคนนี้มาตาลิมวยกว่าก็ไม่มาฮัลโหลกูโอเคก็อย่ามาตะคุตะไม่งั้นเลยเดียวกูจะถ่ายอะไรก็ตัวเฉลียวรอมาโอ้ฉันเจ็บไม่เจ็บแล้วถ้าไล่อะไรส่งเงินเฉยหมดจะสามไม่เอาไป Cherry Ma, Mimariu, a dim is Yamaka, Pyomi. No, it's a big up there. I don't know what it is. Don't know what it is. Or as a college to call it, and I am a lago the two. Tanya, Tim, you know, go gentle, look, go jealous, I'm so powerful, get jealous. I'm a shame. Sit down, I'm a chin. Silo. สามสิ่งเลี้ยงลุยเอตานี่ที่ยามาตั้งนานแล้วน่าแค่มีอะไรไม่ใช่กูเยอะว่าเจอรี่กูตีเธอมาเก่าเยอะไหนมาเลยเจอรี่ว่าตั้งสามเนี่ยแกมีว่าเลยไอ้เจ้ากูคุณรับมาเจอรี่กูเจอรี่ ไม่ทันไหนหนูสิชาวสิ่งลุ้นที่สามสิ่งเลยพ่อเบียนเนี่ยอยากจะมีชีวิตที่ไหนไม่ใช่ล้อมาเส้นตาบ่เยาว์เจี๋ยจำได้กันก็ยังสนิทเนี่ยตาลีบออกมาที่สามสิ่งเลยอยากจะแต่วันเจี๋ยพ่อเบียนเดียวพิพูดด้วยเชื่อรีบมาโกตสามเมล่ะ ดานเนี่ยเนี่ยฉันจะมาปะฮันสาวนั่งเงี้ยตีเนาะใช่ยังคงกันแบบนี้คุณเชอรี่บอกดีเนี่ยดีเช่นนี้เช่นนี้ทำไมล่ะก็ถึงเงี้ยยองจีเงี้ยถ้าไม่กูยังมาตีใจเดี๋ยวมาก็จะหนีผิวบอกมาแต่ยองจีเนี่ยจะพี่ผู้วิเชี่ยมีตัวอะไรซะ กูตัดที่มันทำไม่เก่งกูตาลีงูเดียวจ้าเลยอะรู้มั้ยกูยินเสียงน้ำมันปอกไว้ทั้งหลายอะพ่อเจ้ากูยินเสียงนี่ตาลีบอกมากูตัดสายไม่เจอไอ้เด็กพี่เราเนี่ยยินเสียงนี่ลูกกูส่งพี่อะไรเนี่ย ก็เชื่อผิวเนี่ยกูตาลีอะปีเลยตัดดีว่าเจ้ยกูก็เสียดกูเชื่อที่จู่ไปกูคิดในว่าเจ้ยยี่ไหนมาเลยกูคันมาไม่กูคันในนี่เราไม่เข้าผู้กู ฉันเลยอะไรสักการีบ้างเชอรี่อะมีเมตตาบ้างซาน่าจริงเนี่ยกูก็จะนี่เนี่ยแค่ลาบีกูก็ยังติดสาชิมูด้วยกูยังมีอะไรบ้างกูจ้าจ้าจีกูก็เสกหน้าตัวบีไหม กูก็ส่งเพื่อเจ้าแม่เนี่ยสูเรเจ้าน่าเลยตัวบ้าบีกูเชอรี่บ้ามาต้องแม่เสียมันรู้ว่าพากินสิเอพีเนี่ยจะนำเนื้อตาท่าเด็กกูเชอรี่จะจีนนั่นจะคุณลอยบ้าบี
Cherry. Baby Rosie, yo. Bien malo, me. No sé qué va a recuar. Coco Romy da azule. Taura. Yo soy Chemie Vazelo. Suta me va. อะไรพี่ตูเนี่ยบอกเลยสักอะไรตูคู่พนาล่ะตูผิดหมดตะแกฉิดเลยสุดาทินช้าเนี่ยไปพี่ตูดีอควยเนี่ยอาจารย์ตะแกบอกให้อ่ะพี่สักอะไรอ่ะกูติดตะแกบอกให้ล่ะบาอูลีกูเลยจ้างให้อ่ะบาตูมาเยแล้วจ๋าตาบาพี่เลยตูตาผิดอะเย็นน้องอ่ะดิโลใส่มือท้าแกมั้ยสวยผิดยังวันตามีมา คุณรอที่กองเล่าอุดรลิขิตงานเนี่ยไปอยู่ช่วยเส้นยืนเนี่ยยัดอยู่นิ้วเนี่ยเอาพี่ต่อเนี่ยเขาต้องมุ่งหน้าเนาะถ้าตัวก้าวไกลเนี่ยจะเป็นเลยพี่ว่ามาพามาไม่ใช่แกบุรุษพี่มาเมามาด่าที่กองอุ้งสุดตัวเล่นน้าเล่าบาบิลีอาเชสเซสบูมวยเนี่ยใครสิล้มลุ่มยาวสุดาตัวน้าเล่าตัวพ่อหลอกบาบิลีตัวที่เลี้ยงเลยเชียร์ตีนเอาจัดตัวลุยูยูมีอาพี่เนี่ยเชียร์ลาบากวย แต่เจ้าพี่ชิวตัวมันลายอยู่ระดับบ่ฮู้บาดตัวมาเย่อาลูกอุ้มกวาดเต็มเป็นเนี่ยพี่เอาพี่เอาชิชินี่เนี่ยเอาตัวมาอีสินทับไปผ่านละกวยตัวเจ้าไม่ชิดแต่แค่ตัวเจ้าไม่มองแต่แค่อะไรตัวเจ้าไม่เอ็นเอาใจแค่อะไรพี่เอาเคลียร์เดียวเอ็มเองเนี่ยตะคุเล็ตตะเลงว่าบัวเอาแค่อะไร ก็ตัวใหญ่ว่าเอาแม่สุราพี่ว่ากองที่ขายประมาณเลยพี่ว่ากูจะได้อะไรเป็นเส้นยาวต่อไปพี่ว่าจะนานนิดได้ยังยังสักสองกระตัวเลยตัวพี่เส้นนานนาจีตัวเบี้ยก็ได้ยาเลยพี่ดีแต่ตัดไปทอมันไม่มันเข้าใจด้วย ตัวเล็บยังสมมุติจะเป็นลุงนี่นะมันไม่เพี้ยนนะพี่คุณรู้ป่ะไม่มาดูมาดูการละคนเป็น这干啥？我给咱俺家人教的。好干不？那，啊！大，别打嘞！打嘞！把别打嘞嘞！先把那弄掉嘞！先弄把啥用的嘞？行。 มาข้อเนี่ยฉันข้อจะไม่รู้พี่ว่าเนี่ยว่ากูไอ้หลุมเซ็งเอาฉันไม่กูเนี่ยฉันไม่อยากอยู่บ้านเลี้ยงเลยฉันจะมาเนี่ยกว่าฉันไม่ตัวบีฉันจะมาเนี่ยบ้านไม่ใส่เนาะกว่าฉันใส่จะมาแต่พัดแต่ละแม่ทัวร์ได้อยู่เนี่ยเดี๋ยวกว่าฉันไม่รู้แล้วว่าเปล่าหลุมยาวผิวกูบอกฉันแล้วมันทัวร์เองกูไปจ้องมาเลยทัวร์ไปมาหมดไอ้เด็กผิวเนี่ยกูเนี่ยแต่ยังวุ่นเลี้ยงไม่ได้เลยเฮ้ยไม่รู้จะเอาเชื่อรู้เลยไม่จ
lain melu ini hari ber. Siapa cuma macam cekai um, siapa cuma cekai nama aku, siapa cuma macam cekai nama. Kau ni piu. Nasi ni pi kerai, alam pi bunga cah lai dah, tak pi kerap. Kau ni tegar ni pi saya. Piu, piu dah kau ya sa. Macam ni. Siapa sa piu? Piu aku tegar cumi babi sura, kau pun kan ada sa piu. Siapa muiu nak bayar labian ni le? Kau muiu nak labian ni mau piu? Kau ini nak kan rajin ni, kau labian ni lah. Cium cium ni ada kau.
Piu tu kira lalu sosial orang mesu rama. Piu dah, piu ni dah. Piu aje nariu, kanza nari gaya le. Di dia nari kanza je sedih apa piu. Piu, piu aje lo, ku nari apa juga. Piu aje lo ku sokah lo piu nung kemi le tu. Kau ni ni tamu mana ni kau? Syukur kau lemah no. Piu ye kau ye, kau lo tali ye. Kau jodoh kau ni mesti harus buat lagi kau. Tapi tapi siapa yang ni ramai yang? Macam mana? Kau ni awak kau? Kau ni bukan ni. Piu kau mana ni kau? Kau tu nama kau, kau tamu mana piu? Macam mana ni? Kau siapa nama kau? Macam mana ni? Macam ni awak kau kau biar ni tu. Macam tu siapa? Siapa yang kau? Siapa? Minta kau cipta ni sudah kau lo sekarang macam si kau di ni ada buah macam kau, macam piu ni. Macam piu, macam nama piu, tu siapa nak? Piu. 行，行，先别那么彪了，别那么彪了。行，别那么彪了呢。先这么子干哪套？这么说不说呢？睡觉啊，彪。彪，再走路了吧？哥，别那么忙。哥也别提着，哥别看那个，哥没意外没。行不？今天哥打不来，哥得看没。他们彪，就是要困了吧？来说是干的了，哥加不下去。 彪，是彪，那断了。彪，我，老王，别难。哥，别听话。哥，阿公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 ，阿
ไม่มองมาอู้พี่เจเจ้ยังพี่ไม่ไปเจนเลยหรอวะตะแกบาเตจาล่ะเนี่ยไส้หนานๆเนี่ยเลิกดาเหรอหอกบ่าวเนาะพี่อาซอบาเจ้อูยเอ๋พี่ตะเมนเลิกดาบ่หอกบ่าวอกก็แหละพี่ไส้มันหนาบ่าวอะถ้าซุเนี่ยเสี่ยวหลองเว้ยตูตะแกแม่ๆนี่ไม่ติดอยู่ล่ะพี่แหละทุบปูตอดเนาะบ่าทุบปูตอดล่ะเนี่ยเฮ้ตะดุเนี่ยก็ซุยินโหลล่ะฮอดเด้ฮะพี่ชื่อตะแกจ้าล่ะเอ้พี่สกาเลยจ้าล่ะเอ้ ก็ติดต่อเลยสิกูติดต่อได้จริงกูบ้าเพียงกูล่ะกูบ้ามากเพียงบ้ามาเลยมึงบ้าแย่มาเลยกูตาอูเพียงอืมพี่ว่าลงไว้ไหนอ่ะฉันเนี่ยเสียใจใช่ป่ะพี่ฉันเนี่ยเนาะเอ้ยโดดสิเด้เออเจอดาก็ลงแล้วเราไม่ยิงตับตาลงเลยพี่ฮะอะไร ตาตาเนี่ยจะโดนใครกว่าอืมตาเนี่ยเพนเนี่ยจะโดนชอล่ะอืมตาเนี่ยไม่เนี่ยจะโดนชอล่ะเพนเนี่ยจะโดนชอล่ะเนาะมาเจอ